YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိမ့်ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာနေငလေးတွေမှာဟုတ်ပါလို့တပွဲပွဲကြနေသောနေငလေးများကိုကြည့်တယောက်တစ်တီတူရေရွနေပြီနေငလေးများရဲ့အယောင်တွေသည်ဖြူလက်လက်ပြာလက်လက်ဖြူပြာလက်လက်တခါတရံထူခဲဆိုတခါတရံပါလျာငါနာမည်ကြီးဆိုင်စီရဖြစ်လာတဲ့တနေ့ကြရင်မမယူနဲ့မြမကြီးအနဲ့လျှောက်တယ်ကြိုးစားနန္ဒာဆိုရင်ကြိုးစားဖြီးဖြီးကြိုးစตาย่าแม่มะเน่ลุกตัวออกมาเลยตาเยตะกองจ้อนี่ตัวจะพยานาเลยอูแม่ตาติบาเลยแม่ยะตูมาตาสายีเนี่ยซันวนมาลูกเนเน่รีบไปจั่นเนาะแกอะสู่ตาละเสร็จตานี่ไงไอ้ดอตาเนาะโอเคแม่ฮอดๆမမဟဲ့မောင်လေးငါထိုင်ရုံးစင်းနေပြီဟုတ်ကဲ့မမမမကိုကြွားစရာရှိတယ်မမရဲ့မမကွေးရုံနေဒီမှာဒီလာတော့မဂဇင်းထဲမှာလေကျွန်တော်ကပြရလေးပါတယ်မမဖတ်ဖို့အော်အရင်ကအေးစေးဖတ်မယ်လေတဲဟုတ်ပါဒါဆိုကျွန်တော်သွားရမှာနော်အော်နေပြန်တော့မလားမမလည်းခဏနေပြန်ပါလေမမကိုအင်လိုက်ပို့ပေးပါလားခဏဆောက်အော်ဟုတ်ကဲ့ဟုတ်ကဲ့လိုက်ပို့ပေးထိုင်ထိုင်ထိုင်ကျန်ခဲ့တဲ့လမဂဇင်းထဲမှာပါတဲ့ကျွန်တော်ရဲ့ဝတ္ထုတူလေးကိုမမကြိုက်ရတာမမတယောက်တည်းပုံကလေးကအမြင်နဲ့ပြောရင်လားကြိုက်တယ်ဝတ္ထုလေးရဲ့ရည်ရွယ်ချက်ကောအတိတ်ပဲရောစာရေးဆရာရဲ့စေတနာကိုအားလုံးကရင်ထဲရောက်တယ်အဲ့ဒီဝတ္ထုမျိုးကဘဝအာမဝတ္ထုလို့ခေါ်လာဒါမှမဟုတ်ရင်အချစ်ဝတ္ထုလားဟမ်မောင်လေးဟုတ်တယ်မမညီအဲ့ဒီဝတ္ထုထဲမှာကဗျာတပုတ်ကိုအခြေခံပြီးရေးထားတာဆိုတော့အဲ့ဒီကဗျာရဲ့အမှုသက်တွေပါနေတာပေါ့မမကျော်အဲ့ဒီကဗျာရဲ့နောက်ဆုံးပိုက်ကလေးတော့ကျွန်တော်မှတ်မိသေးတယ်မမကျော်နားထောင်ကြည့်မလားနားထောင်ပါပေါ့အပွင့်ကိုခူးအဖူးကိုချိုးအယိုးကိုစင်အပင်ကိုပိုင်းအကိုင်းကိုခုတ်အမြစ်ကိုနှုတ်လဲတင်လုံးသမျအလှပေးစွမ်းဘဝလမ်းမှာစိမ်ပန်းတွေလိုဖြစ်ချင်တယ်။ကောင်းလိုက်တဲ့ကဗျာလေးဆိုဆိုရင်ကဗျာလေးနာမည်ကဘာလဲတော့စိမ်ပန်းချေလို့ပေးထားတယ်။ကဗျာလေးမှာအာမန်နေအပြည့်ပါတယ်။ဒါပေမဲ့ဝတ္ထုမှာကြတော့အချစ်ဘက်ကိုနည်းနည်းဇောင်းပေးထားတယ်လို့ပဲနော်ဆို။ဟုတ်တယ်မမကြီး။ကျွန်တော်ဘဝအတွေ့အကြုံကနည်းသေးတာရင်ပြီးတော့လေဒီကမ္ဘာလောကကြီးထဲမှာလေကျွန်တော်တိတ်တိတ်ကလေးရင်ခုန်နေရတဲ့မမတယောက်ရှိတယ်။အဲ့ဒီမမသိစေခြင်းလို့ကျွန်တော်ရေးတဲ့ဝတ္ထုတွေကဗျာကြီးထဲမှာအရေးရောင်လေးတွေထည့်ရေးနေရတာမမကျော်ဒါကြောင့်စွန့်လွန့်အနစ်နာခံရတဲ့စိတ်မှန်းရဲ့တတိနဲ့ကျွန်တော်အချစ်တွေနဲ့ထပ်တူရေးထားတာပါကဲဆိုမမဒီကနေ့ပြန်လို့ရပြီမောင်လေးလည်းပြန်တော့မင်းမျောနေလိမ့်မယ်မမဒီလာပါတဲ့အချစ်ကဗျာလေးကိုဖတ်ပြီးတော့
ကျွန်တော်ဝေဖန်ပေးရအောင်နော်တန်ယောစင်ဦးရှင်ခွင်ဦးဖြစ်ချစ်၍တစေရွှေအချစ်ဦးကောင်းခင်ဦးစိတ်ကူးစိတ်ပန်းခတ်ဆန်းဆန်းလေးနာမည်ပေးမိရင်မာညိကလိုက်လိုက်နဲ့နဲ့ရှင်ဖွင့်မတက်ညံ့ညံ့လုံးလုံးတူတူဖွားဖွားချစ်ရတာတွေကဘာမြေပြင်ရှင်သမျှသက်ရှိရှိသမျှရာသီကဘာနိညတိကြမှာပါကဗျာရည်ရဲ့ကောင်လေးမှာပန်းကလေးတစ်ဖွင့်ရှိတယ်ဆိုတာစစောရင်းတဲ့ဒီကဗျာလေးကြတော့လေနုရွာနေတာဗျာသူ့ရင်ထဲတကယ်ခံစားချက်အမှန်ကိုရေးထားတာပဲဖြစ်ရတယ်ကဗျာရင်းတဲ့ကောင်ကလေးမှာပန်းကလေးတစ်ဝက်ရှိတယ်တူများပါလေငါ့အမများစောင်းပြီးရေးထားတာဗျာဟဲ့မင်းနဲ့မမယွန်းကိုလေစာရေးသူနဲ့စာဖတ်သူအမတန်လိုက်ဖက်ညီတဲ့အတွေ့လို့ပတ်ဝန်းကျင်အောင်ပြောကုန်ကြပြောမှာပေါ့ကွာဒီကောင်းလေလေရုံးကပြန်လာတိုင်းအကြောင်းတစ်ခုခုရှာပြီးတော့မမရုံးပဲပွဲရုံးဝင်လိုက်ရမှာဩမေးပါသေးလို့လေဟိုကလေဟိုတချင်းတွေကလို့ကောင်းမျက်နေတော့မော်ကဖူးခြင်းသည်ရှင်မတယောက်တည်းမြစ်ခဲ့ဘူးပါချစ်ခဲ့ဘူးလားလေချစ်ချစ်တာလားမင်းတို့တင်ရည်လျှောက်ပြောမနေနဲ့ခုမင်းတို့ပြောတဲ့စကားကိုမမယုံကြားသွားရင်မကောင်းဘူးကွာကြားပါစေပေါ့ကွာဘာဖြစ်လဲဟိုဒီအပြိုကြီးကြားသွားမှာဟိုမင်းရင်တွေကလေတိတ်တကူချစ်နေရတယ်တည်တော်ပါအဲ့ဒါအဲ့ဒါမမယောတည်သွားလို့စိတ်မဆိုးဘူးမမုန်းဘူးဆိုရင်တော့ဒီစားကောင်မကျောင်းလူဘဝကလေးကသုံးလေးကောင်ဖတ်ပြီးသားဆိုရင်ဒီပြန်ဖတ်ချင်လို့ဆိုတော့ရှာခိုင်းလိုက်တာဘလောက်တောင်ပေးခဲ့ရလဲမလို့ဒီစားကိုကျွန်တော်ဝယ်လာတာမဟုတ်ဘူးမမယောရယ်ဟောဟိုစာပေမိမ့်မန်အဖွဲ့ဝင်ကျွန်တော်ရဲ့တငယ်ချင်းကဗျာဆရာနှွေတင်နိုင်ဘုညိတောင်းပြီးတော့စာကြည့်တဲ့ကနေငားလာခဲ့တာဟုတ်လားအဲ့မမယုံအေးဆေးဖိုင်မှာကျွန်တော်ပြန်ပြီးလေကျေးဇူးပဲမောင်လေးတပတ်ခါအောင်မမတို့အိမ်မှာမမရဲ့မိတ်ဆွေရောက်မယ်နိနေရနေဈေးလေးပြေးလိုက်အောင်မယ်ဟောကျွန်တော်အဖို့လိုက်ခဲ့ပြီမနိနေပါစို့ရေမမတို့အိမ်လည်းနီးနေပါပြီသွားမယ်နော်မမယုံဟာကိုယ်တိုင်သာစာမြည်တာစာဖတ်အားတော့တော်တော်ကောင်းပါ့။စာရေးစရာကဗျာစရာပကြီးစရာတယောက်ရဲ့ဖွင့်နေထားတဲ့အမှုပညာပစ္စည်းပါ။နည်းနည်းဆိုင်ဆိုင်ခံစားတတ်တယ်။ကိုတနည်းဟာပေးထားခဲ့တဲ့မဂ္ဂဇင်းတွေဟာအချစ်ကဗျာလေးကိုဖတ်ပြီးငါရင်ထဲကရင်ခွင်တာမမယုံအတိုင်းသာကြားနေရတယ်ဟေ့ရက်လိုက်လားဟေ့မင်းရက်လို့ပြောရမယ်နားမကြောက်လားဟေ့ငါတို့ကရက်လို့အမိန်ပေးတဲ့အချိန်မှာမင်းရက်လိုက်ငါအမိန်ပေးတဲ့အမိန်ရက်လိုက်လို့ငါဘယ်သူမှမရမှာမနာကန်းဟာမင်းတော့အကျော်တင်းပါလားအကျော်တင်းလားအကျော်ရှော့ပေးလိုက်ပါဦးဒီမှာရောက်မင်းမမနားမှာရှိနေတာဟုတ်ငါတို့မမြင်ချင်ဘူးမြင်ချင်မကြည့်နဲ့ပေါ့ကွာငါတော့လုံးချက်ရှိရလို့မှဆက်လို့ဟာဟေ့ဒီကောင်နဲ့များသွားပြီဟောအကျော်တော်တင်းတယ်ခဲ့လိုက်တော့ခဲ့လိုက်တော့ဆိုတာကိုဘာဖြစ်ချင်တာလဲဆိုတော့ကိုကကိုမိခွန်းထုတ်ရတယ်ဆိုတော့ရဲ့အခုစစောကလက်ဝိသမားဖြစ်ချင်တာလားအမှုပညာသမားဖြစ်ချင်တာလားကဲပြောစမ်းပါအောင်အမှုပညာသမားဖြစ်ချင်တာအေးအဲ့ဒါဆိုလဲကိုဖြစ်ချင်တာကိုစူးစမ်းပြီးလုပ်ရမယ်လေအခု
တော့ကိုတိတ်ခါနေကြခံပြီးလမ်းမင်းလူတွေနဲ့ပါသွားပြီးရံဖြစ်ရတယ်လို့ဆိုရဲမမယုံရလဲသူတို့ကတဝင်းတန်းတဲ့ရန်စတာလေအနုပညာသမားလက်သေးဘယ်လောက်ပြင်းလဲဆိုတာပြလိုက်တာဟေးအဲ့လိုပြလိုက်တော့အခုပါရလဲဒဏ်ရာတွေရတာပဲဖတ်တင်တယ်မလားဆိုဆိုရဲအသက်ကြီးရင်လာနဲ့အမြအတိညာဆိုတာလဲကြီးရင်ရတယ်အခုမင်းဖတ်ထားတဲ့အစာပြေနဲ့အတိကြီးလက်တွေမှာအသုံးချတတ်တာဆိုဆိုကမမမင်းဘဝကိုတိုးတက်စေချင်လို့ပြောတာကောင်းတိတ်ခါချင်းရဲ့အမှုပညာသမားပြဖြစ်စေချင်တယ်ဆိုရင်မစင်စားနဲ့ပြောနားလည်ရလားဆိုတော့ဟုတ်ကဲ့နားလည်ပါတယ်မမကြီးကျွန်တော်တော့ရံမဖြစ်တော့ဘူမမရဲ့အမြဲတမ်းတတိယတာကိုဆွဲလန်းနေလို့ခေါ်ရင်မမကိုဆွဲလန်းနေတဲ့ကောင်ကကျွန်တော်ပါမမနဲ့ပတ်သက်ပြီးခံစားနေရတာတွေကျွန်တော်ဖွင့်မပြောပဲမမသိစေချင်လိုက်တာအဲ့ဒီအခါမမဘယ်လိုတုံ့ပြန်မလဲမမကျွန်တော်ကိုမုန်းသွားမှလည်းကျွန်တော်အရန်ကြောက်တယ်ဟာဘုသောမင်းမမယုံကိုချစ်တယ်စိတ်ဝင်စားရဆိုရင်မင်းရင်ထဲမှာမြို့သိထားကုန်လည်းမပြီးဘူးကွာမမယုံသူ့အောင်မင်းကဖွင့်ပြောဖို့လေလို့သေးရဲ့လေဒီကွာမင်းတို့အပြစ်တင်ရင်လည်းခံရမှာပဲကွာတကယ်လို့ကွာငါရင်ထဲမှာခံစားနေရတာကိုငါမမယုံကိုဖွင့်ပြောလိုက်ပြီဒါမမယုံဘက်ကနေပြီးတော့ကြီးပြူပြူလက်ခံနေဆိုရင်တော်သေးတယ်ကွာလူကငါ့ကိုညင်းပြီးမုန်းသွားမှာငါဆိုရင်ကမင်းရဟာမင်းရအဲ့ဒါစစ်မရောက်ခင်ကညားကုန်ဟုတ်ငါတို့ဘောလုံးလို့ပြောရင်ကွာကိုချင်းတော်တွေရောက်လာတဲ့ဘောလုံးမြောက်ဂိုးပေါက်တွေတော့တက်တယ်လေကန်လာသွင်းလိုက်ဝင်းနာဝင်တော့ကိုကန်ကြမှာဟုတ်ပါတယ်ကွာအဲ့ဒီကန်ကြမှာကြီးကိုရင်ဆိုင်ဖို့အတွက်ငါ့မှာတတိတွေမရှိသေးဘူးကွာငါဆိုတော့လည်းကိုမချောက်ပြစေနဲ့ကွာဘာမချောက်ကြည့်ရင်မင်းရလေးရင်ဆိုင်ထားလိုက်ပေါ့ကွာဘယ်တော့မှချောက်မင်းဘာအီလျှောက်ပြောနေရလဲဟာဖေဟာအဲ့ဒါလေမင်းရတကူတော်ညံပြီးမှုပဲရောက်ဖို့တော့တမျိုးလုံးကစိတ်ဝင်စားခြင်းခံနေရတယ်။မမယုံကိုတိုင်ကမင်းကိုလေအခွင့်အရေးပေးပြီးစကားတွေပြောနေ။အဲ့ဒါမင်းကမအခွင့်အရေးပဲလို့ပြော။ဟုတ်တယ်ဖိုးစော။အခွင့်အရေးဆိုတာနှစ်ခါမရဘူးနော်ရောက်။မမယုံကမင်းကိုဘာကြောင့်ရေးလာမြောင်းပြီးလှုပ်ပေးနေတယ်ဆိုတော့မင်းကမစဉ်းစားကြည့်။ဟဲ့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 ။ငါစကားကိုချီချီဝူဝူမပြောတော့ဘူးနော်။နောက်တစ်ခါမမယုံနဲ့မင်းနဲ့ကြုံရင်တစ်ခါလည်းဖွင့်ပြောလိုက်တော့ကွာရောက်။ဘာကြောင့်လဲ။ငါစဉ်းစားပါအောင်မကွာ။ဟုတ်တော့မင်းနဲ့ကလေနေရာချင်းတာလဲလိုက်ချင်မှာမသိရဘာလို့လဲဟုတ်ကဲ့ရောက်တော့မင်းတို့မာမာကြည့်ဘာဖြစ်ပါဘာလို့မသိရဟာမင်းကဘာမဲတော့မလို့သူတော်ပါဘူးဒီရဧည့်တွေကိုမြို့ရဲပို့ပြီးပြန်လာစောစောချိန်ရလာရင်ဟောရပါတယ်မမနဲ့ခဏလိုက်ခဲ့ပါလားညောဟုတ်ကဲ့မရောင်းနေငါမမနဲ့ခဏလိုက်သွားလိုက်အောင်လိုက်သွားလိုက်သွားလိုက်သွမမ
ကျွန်တော်ပြောမယ်ဆိုတာလေခင်ဗျားရဲ့ဒီကြောင်မမကြည့်လာပါဘူးညာခင်ဗျားကြည့်လာတော့ကောင်းပါလေဘာပြောလဲရောဒီကိစ္စကိုမင်းတကယ်မသိဘူးလားဘိုးဆောင်ကိုနေကမင်းကိုမမယုံကပြောပြချက်တူခေါ်ရတယ်ဘာမပြောလဲဘာဘာမပြောဟုတ်မင်းကွာဒီလိုကွာမနေ့ကမမယုံအမေကငါ့အမေကိုခေါ်ပြီးတော့တိုက်မင်းနေကွာမမကဲလာလာမခင်ကြော်ကြီးကြီးကလည်းအခေါ်လွတ်မှာပဲပေါ်တော်မူလာတော့တယ်ထိုင်ဟုတ်မမကျမကိုခေါ်ရဲဆိုပါကိစ္စနဲ့ရှိသေးတယ်။ဩငါ့မှာတိုင်မင်းစရာရက်ဆွေရမျိုးဆိုလို့ညီးတယောက်ထဲပဲရှိရ။သားရဲ့သမီးရဲ့ကိစ္စတိုင်မင်းနေလို့ပါအေး။ယွန်းလေးကိုအိမ်တော်ရဲ့သားချပြီးတော့မလို့လား။သမီးယွန်းကလည်းအရွယ်ရောက်လာပြီလေ။တခြားတော့မဟုတ်ပါဘူး။ပြီးမှနေတဲ့ငါ့ရဲ့ကျောင်းနေပဲတငယ်ချင်းကသူ့ရဲ့သားနဲ့ပေးစားခြင်းလို့တဲ့။အခုလည်းသူတို့ရောက်နေကြတယ်။သမီးလေးယွန်းရဲ့သဘောထားရော။လူချင်းတွေ့ဖို့မရှိပါသေးတယ်။သူတို့လူငယ်ချင်းအဆင်ပြေရင်တော့လူကြီးတွေကမင်္ဂလာဘုရားကိုတခန်းတနာကျင့်ပါပြီလို့စီရင်ထားကြတယ်။အင်းလေးကောင်းလေးရဲ့ရိုးရိုးသားလေးဆိုရင်တော့ယွန်းလေးအတွက်ကောင်းတာပေါ့ဤ။ဘယ်မှာအစိုးရညာမပြောဘူးလား။ဟမ်အဲ့ဒါမင်းဘက်ကမပွင့်လင်းခဲ့လို့မင်းဘက်ကမပြတ်သားခဲ့လို့အခုလိုချင်းနေမျိုးတွေဖြစ်ရတာကမင်းကွာအခုချိန်မှာဒီစကားတွေကိုဒီကောင်းကိုသွားပြောလို့လည်းဘာထူးမှမဟုတ်ဘူးလေကွာ။ပုံပြီးခံစားရုံပဲရှိတာပေါ့။ငါတို့ဘာဆက်လို့ရင်ကောင်းမလဲလို့ဝိုင်းပြီးစဉ်းစားဖို့ပဲလိုတယ်ဒီကိစ္စကိုမမရောငါ့ကိုဖွင့်ပြောဖို့အတွက်ရည်ရွယ်ထားမှာဒါမှမမရောငါ့ကိုဖွင့်မပြောခဲ့ဘူးကွာအဲ့ဒါလေးပေါ်လေးနဲ့ထားရင်မမရောလေးပေါ်တန်ရစ်တော့ထားရစ်အဲ့တော့လေမင်းကိုသူဖွင့်ပြောလိုက်ရင်သူ့မှာစိတ်ဆက်ထားတဲ့လူရှိတာပဲဆိုရင်မင်းကနောက်ဆုတ်သွားလိမ့်မယ်အဲ့ဒီအချိန်ကျရင်သူ့ကိုမင်းရောနှစ်ယောက်စလုံးခံစားရမှာမင်းကိုသူဖွင့်မပြောတော့မင်းကတစ်ချိန်ချင်းမှာသူ့ကိုချစ်တယ်ဆိုတဲ့စကားဖွင့်ပြောမှောက်သူ့နောက်ဆုံးအချိန်ထိစောင့်နေတော့မှာငါတို့အဲ့လိုပဲစဉ်းစားမိရတော့ဟာဒါဆိုဒါဆိုငါဘာလို့ရမလဲရောမင်းဘာလို့ရမလဲဆိုတော့မင်းမတက်တိနည်းနည်းရှိဖို့လိုအပ်တယ်လို့ရမင်းမမယုံနောက်ဆုံးအနေနဲ့ဖွင့်ပြောလိုက်ကွာဘာလို့မပြောစရာရှိရဆိုတယ်မမကျွန်တော်အထင်သေးမှာကြောက်ကြည့်လीမမကြားပြီးတော့မှအထင်သေးရမလားမသိရပါစဉ်းစားမမကျွန်တော်ဘယ်လိုမြင်လဲဘာဖြစ်လို့အဲ့လိုမြင်ရကျွန်တော်သိကျင်တော့ပါဘုံမွင့်လင်းလင်းပြောရရင်မောင်လေးကအင်တန်နားလည်ရခက်ခဲပြီးတော့စိတ်ရဲ့ဖြစ်စီမှုအောက်မှာမပွင့်မလင်းတဲ့နေရာတည်းသူဒါလည်းပြောရရင်တော့တွေ့ဝေတတ်တဲ့သူပေါ့မင်းကဆွဲထုံပြီးတော့ရင်တော့အစကားကောင်မင်းကရောက်တာမဟုတ်ဘူးကွာတော်ပြီးအောင်ဒီကိစ္စကိုမင်းငါတို့ရှင်းမှာတော့လာမပြောနဲ့တရေဘောကြောင့်တဲ့ကိစ္စကိုစိတ်ဝင်စားဦးရောဒီကိစ္စလေမင်းစိုးပြရမှာမဟုတ်ဘူးကွာအခုတော့ကွာဟဲ့အခုပါလေမင်းအနာကကိုမင်းဖြက်စီးပလိုက်တာကွာကွာဘယ်လိုပြောလို့ပြီးပြီလဲဘယ်လိုပြောလို့ပြန်တော့မလဲရမင်းကငါတို့ပြောတော့စိတ်ဆိုးလို့လားငါစိတ်မဆိုးပါဘူးမင်းတို့နှစ်ယောက်ငါ့ရဲ့အချစ်ဆုံးတင်နေချင်းမင်းတို့နှစ်ယောက်ငါဘက်ကမခံမရနိုင်ဖြစ်တော့ဘာဝကြပါဆုံးဖြတ်ချက်ချပြီ
အဲ့ဒီဆုံးဖြတ်ချက်ရတယ်မမမယုံဆုံးတော့ဟုတ်ဟာဘာလက်ကားကောင်ကွာယောက်ျားမဟုတ်ဘူးဒီဘဝဘလို့မှပြန်ဆုံးစည်းခွင့်မရနိုင်ဘူးစွန့်တော့နောက်ခွဲကြတာကောင်းပါတယ်မမသားရဲ့ဘဝရည်မှန်းချက်ကမြင့်မြင့်မာမာမြှုပ်လင်းထားတဲ့အတွက်သားဘဝအောင်မြင်မှုအတွက်ညိုတယ်မဲ့အစီအစဉ်ကိုပင်မသားရတော့ပါဘူးသားရဲ့တော့ကျော်တော့ငါစောစောကွာငါအမှုပညာတွေနဲ့ရန်ကုန်မြို့ကြီးကိုသိမ့်ပိုက်ဖို့အတွက်ငါရန်ကုန်တက်လာပြီကွာအေးပါဘိုးဆိုရာမင်းရဲ့အမှုပညာတွေငါကျူးစွပါတယ်ဟောကျော်တော့ငါကိုကြီးကိုယ်တာကိစ္စတော့မင်းနဲ့တွေ့မှာပဲငါပြောပြတော့မှာကွာအေးပါကွာညနေကျမှအေးစကားပြောကြတော့ကွာဘုရောငါအစည်းအဝေးရှိသေးတယ်ကွာဒါဆိုရင်ညနေကျရင် coffee blend ကြီးလို့မဆုံးရမလို့ဟုတ်ပြီလားโอเคโอเคရဘယ်တော့လဲမသိဘူးအေးကိစ္စအတွက်ရေးစားငါစီမောင်းပါဘူးဒါပေမဲ့မင်းညမှာငါဆိုရင်လည်းအဲ့ဒါဆုံးဖြတ်မှာပါရဲဆိုရင်ကွာငါယောက်ျားတယောက်အနေနဲ့တတိရှိရှိဖွင့်ပြောတင်တာအချက်ဆိုတာမင်းလည်းတခုလို့ခဲကိုယ့်ကိုလှည့်စားနေမှတည်တည်နေပို့ပြီးတော့တည်ချင်တာအထူးစားတခုလို့ခေါ်ပါနောက်ဆုံးအချက်ချောက်ခံစားမှုမျိုးဖြစ်လာပြီဆိုရင်ပို့ပြီးတော့ခံစားချင်တာအချက်ကိုလေးနဲ့ပြည့်စုံစေချင်တာဒါမဲ့မင်းတခုတိထားအချစ်အတွက်နဲ့မင်းရဲ့အနာကပြောင်းသွားတယ်။အကျိုးစိတ်ချပါကွာ။စိတ်တဲ့လူတွေဘဝနဲ့ဒီရန်ကုန်မှာအကောင်းဆုံးဖြစ်အောင်ကနေပါပါ့မယ်။ငါလိုချင်တာအဲ့ဒီအဖြစ်ပဲ။အချစ်နဲ့ဘဝကိုတပိုင်းစီထားတတ်မယ်ဆို။အချစ်ဆိုတာမင်းရဲ့အကောင်းဆုံးမိဆိုတယ်။တော့ကျတော့မင်းငါအတွက်နဲ့ကွာ။ဘုံတို့ဘုံတို့တကူလို့ဖြစ်နေမှာငါဆိုရင်တော့အဲ့ဒီဘင်းကုန်းနဲ့ထုတ်ပလိုက်စမ်းပါကွာ
မင်းနဲ့ရတယ်လေတကယ်ချင်းနဲ့ပေါ်တဲ့အမှုပညာကြီးကိုကြီးကွာမင်းငါ့ရမှာကြိုက်တယ်လို့ကြိုက်တယ်လို့စားကိုကုံကုံပြောမှာကွာတသလုံးနေရဆိုတော့ငါကျင်းတတ်တယ်ဆိုတော့ငါ့ကိုမင်းလိုသွားထားပြီးတော့ပြောရတဲ့အနေချင်းလို့နေဒီအထူးပြန်ပြီးအားနာလို့ဆိုစားမှမပေါ့နော်တယ်လဲအားအောင်နေပါလားဆိုတော့ရဲဒီတိုက်ဒီကားတွေခြံတွေကငါကုံမဲ့ပစ္စည်းတွေတခုမှမပါဘူးကိုယ်လုံးသွားကြတယ်ငါမိပါအမွေးနေပစ္စည်းတွေကွာအေးငါပိုင်လာဆိုတော့မင်းတည်ထားတဲ့ size ညာဂုံမို့ပဲရှိတယ်မင်းမင်းမသိတဲ့ကြာခုရှိနေရောမေသူမြမလေးမေသူကားထွက်ခဲ့ပါအောင်ကွာဟုတ်ကြတော့ဟာမင်းမင်းမဟုတ်တယ်ကွာငါမှတူးတူးညာလေးတယောက်ရှိတယ်ဟိုအစားတော့မပြောဖြစ်တာတော့အကြောင်းတော့မတိုက်ဆန်တော့ပေါ့ကွာဟာမေသူအပြင်ကားထွက်ခဲ့ပါအောင်ဆိုမေသူလာပြီကိုကိုရေးလာပြီဟာမင်းကြောက်အဲ့လိုပဲတန်တဲ့အော်ခွာလာလို့ဟဲ့မင်းနေဟောင်းအဲ့တယ်မဟုတ်ပါဘူးကိုကိုရဲ့အိမ်မှာနေနေကိုယ့်ရဲ့တနည်းချင်းမင်းလည်းဘာဖြစ်နေလဲဟောတိတိတိဒီနေ့ရှူတင်ရှိလို့လားရှူနေသမီးတော့ပါကိုကိုကလည်းလေညီမလေးကိုဆိုလို့ရှိရင်လောင်ဖို့ပဲတက်တယ်ညီမလေးကစားဖို့ဟော်လီတယောက်တော့မရှာဘူးဗျာပြင်းလို့တယောက်ဖြန်မင်းလို့တက်ကစားရเฮ้ยแกซะซะเอ้ยไม่เห็นในได้มั้ยอ้าจังมาเนี่ยอุ๊ยดิคลิปเดียวหลูมีจนงงกว่าซูได้ใต้สุดอ่ะเอ้ยเอาบ้านจ่ายเนี่ยตู้เนี่ยอนันจิ้งอยู่กองๆค้านเอามาป่ะมั้ยกูก็เนาะนายเจ้านี่ไม่เข้าตาชอบเยอะมั้ยเนี่ยเจ้าพี่อ่ะรอจ๋าพี่กว่าโหกูสนนี่หลูจี้กันอยู่อย่างลงอยู่กว่าตัวอ่ะบ้าแล้วกว่าจนหลูจี้กันอยู่เนาะซ้ามั้ยไอ้มั้ยเงินจีนเนี่ยช่วยไม่ช่วยมั้ยอ่ะตู้เนี่ยกูมาไอ้ลูกนี่ใช่เปียวเนี่ยแหละกูนี่มันไม่เข้าจ้ะไอ้โหลไปแอ่เซ่ชิมาเปียวอ่ะล่ะลูกถ้าแอ่เซ่ไม่ป่าวอูญาติมาดิปู่เนี่ยอีนี้ลงซ้ายเสียกระยาเสียซอดายาสิดูเว้ยดีมากูก็รู้มันมันนี่ดูดูเลยอืมแล้วส่วนกูก็รู้เลยดีจ้าสิไปเก็บมาป่ะแกไม่ดูกูนี่โหด้วยอันตะคันสิไปอ่ะฮะกูก็อ่ะแหละจ้อเนี่ยเลิกเปลี่ยนไม่ดูล่ะแกจริงอ่ะเว้ยไปနှင်းစီပန်းကလေးတွေကလောကတဘာဝတရားရဲ့အလှသစ္စာပဲ။ဒါကြောင့်ကြပြားဆရာဆာကြီးဆရာတွေကကြပြားဖွဲ့ကြတာ။ကိုလေးဘယ်လိုပြောင်းလဲရှာနေ啊။ကိုလေးကဒီရောက်နေအောင်။ဟုတ်တယ်။ကျွန်တော်မနေ့ကအစိုးရနိုးရနဲ့ခြံထဲမှာလမ်းလျှောက်နေတဲ့ပန်းလေးတွေလိုက်ကြည့်နေ။အော်ကော်ဖီတောက်ဖို့ကိုလေးကိုကိုစောက်ပြီ။ဟုတ်ကျေးဇူးပါတယ်မြေကြီး။မေသူကကျွန်တော်ကိုလေးလို့ခေါ်လိုက်တယ်နော်။ဖားလေ။ကိုလေးလို့မေသူခေါ်တာမကြိုက်လို့လား။ကြိုက်ပါလေ။ဟုတ်။ဟိုကျွန်တော်တို့ထူးဆန်းတယ်လို့ပြောသွားပြီ။အဲ့တော့ဘာထူးဆန်းလဲ။မေသူရဲ့အကူကိုကိုလို့ခေါ်တယ်။ကိုကိုထက်တနစ်ငယ်တယ်လို့ကိုလေးလို့ခေါ်တယ်လေ။အဲ့တော့ဘာဖြစ်မလဲ။အဲ့လိုခေါ်တာမကြိုက်ဘူးဆိုလို့ရှင်လေ။မေသူနောက်ဘယ်တော့မှမခေါ်တော့ဘူး။ဆောက်တိုက်ပုံဝင်မြင့်။မဟုတ်ဘူးမေသူ။ကွနာကျွန်တော်ပြောလိုက်တဲ့စကားကြောင့်စိတ်ဆိုးသွားလားစိတ်ကောင်းသွားလားအဲ့တော့ဆိုကျွန်တော်တောင်းပါပါရရပါလေမေသူကျွန်တော်ကြိုက်လို့တော့ပါဘာမှခုမှလာပြီးချော့နေနဲ့ကိုကိုနဲ့ကိုတိုင်ပြောမယ်ကိုကိုရဲ့တငယ်ချင်းနောက်ဘယ်တော့မှမခေါ်တော့ဘူးလို့ငါရုံးသွားလာတော့ကွာ။အေးဟုတ်။ငါနေ့လေသာစားပြင်ယူလဲခဏသွားရှင်ကွာ။ရေးပေါ်တယ်နဲ့လေတံကုန်းကလေမပြည့်ရတော့ကြာ။ဘာ။ဟုတ်။အမတော်မဆိုးစားရှိသေးဘူး။ဟာရှိသေးချင်။ဘူကပါလိုက်လို့လေပေါ့လေ။ဘယ်မှာတော့။ဟုတ်။Thank you.
ตัวมาเลยกูก็อยากตะแกจะซ่าให้เสียสรแล้วรู้บ่เมซูอ่ะตัวโกลีลุกขอไล่อยู่อ่ะเลยอ่ะฉะไปบ่ဝင်ไม่เห็นเปียวรู้จิอ่ะเนี่ยเฉ็ดเด้อโหลบ่าวเลยไอ้หมูก็กาวน่ะเว้ยหมูก็บ่าวตะนี้เด้ดีกองเล็กจีอ่ะยีๆมองๆเนี่ยกาวน่ะตัวเฉ็ดนี่ไล่ตีเนี่ยนะหมูก็บ่าวตะนี้เด้ตะมี้ใส่กูขึ้นไปเลยตุกเนี่ยกูก็อยู่อ้าพูดอยู่ลาเนี่ยอ่ะสิ้นเนี่ยเสียเล็กๆชื่อกูไม่มาบ่ตะนี้อย่าว่
သမီးဘာလို့ရှောက်လို့မို့လဲတော်ကြာကိုကိုကြီးတင်းရဲ့ဒုက္ခတွေများကုန်နေမှာနော်သမီးဒီမှာဇောဇောဆိုတဲ့ပုံကိုတိုက်ပြီးတော့ဘဝင်မြက်နေပါနဲ့မင်းတို့ဘောမှာတင်ထားရဲ့အကျွေးတွေအတွက်ထိုက်တန်တဲ့ရော်ကျေးကိုသူမကြနဲ့ပြန်ပေးဆက်ရလိမ့်မယ်ပေါ်စားရပဲကွာနောက်တော့ကဘာပဲလို့လို့ဂရုတစိုက်လို့ကြားလာအခုတော့ကိုယ်ဆောင်သူများတကအနာတရားဖြစ်ရတယ်အဲ့တော့ကြောက်တော့မင်းရတာသူများတက်လှုပ်တော်ဒါမတော်စားဖြစ်တဲ့ဟာကြီးကိုမေသူ့ကိုစုံမလီပါနဲ့ကွာမင်းရတယ်ဟိုနီးပေါင်းမင်းကောင်းတာဘယ်လိုလဲဟိုစီကားပြောက်ကိုလုံမယ်နော်ဟဲ့ကြောက်တယ်ငါဘာမှမဖြစ်ဘူးထိတ်ကလေးပဲနည်းနည်းလေးပေါက်သွားတာကွာမင်းရတယ်ဒီမေသူ့ကိုအပြစ်တွေတင်မလီပါနဲ့တော့ဘာကြီးပြောကွာနောက်တစ်ခုပေါ့ပေါ့ဆက်ဆက်လုပ်တဲ့အတွက်ကြောင့်ဟိုတောင်းမကင်းဖြစ်ရတယ်ကွာခပြီးတော့မင်းတို့ကမင်းကလေးတယောက်ဖြစ်တဲ့အတွက်ကြောင့်ကိုညီမတို့ကိုပြောနေရတာကွာလေကျတော့ငါဘာမှမဖြစ်ဘူးတော်ပါတော့ကွာမင်းတို့စုမလို့ပါနဲ့တော့မင်းအလုပ်ကိစ္စရှိတယ်ရမလားတော်ဆန်ရှိတာတော်တယ်ကွာကော်မတီမှာတော့အစည်းအဝေးရှိတယ်ကွာမိဘမှကျွန်တော်ထေရူးမှကြာတော့မရှိပါဘူးကွာငါမင်းအိမ်မှာရောက်နေတယ်ဆိုတာနေရငါအမေလေးကိုတတိမဟုတ်ဘူးလမ်းကိုမှပြောနေတယ်ဒီကစားလို့ဘာမှမပူလဲ။ငါကြည့်စင်နေလိုက်ပဲ။ကဲမင်းတို့ပိုလေးလိုရတာရှင်းလုပ်ပေးလိုက်။ကြားလား။ကိုသွားမယ်။လိုလဲမင်းတို့။ကိုလေးပေါ်မှာမကျန်တဲ့စိတ်တွေကိုလိုပေါက်ခွဲလိုက်ရလို့ကျန်တတ်သွားပြီ။မေသူတောင်းမှမာလေကိုလေမေသူရဲ့ရှိုင်းပြမှုတွေအတွက်ကိုလေမေသူကိုခလုံးပေးပါတော့ကိုလေကိုလေဖြစ်တဲ့မေသူကိုစိတ်နှောင့်ရှက်ဖြစ်နေတာမေသူတမဲလောက်လိုက်လို့ဖြစ်ရတာဆိုတော့မေသူမှာတာဝန်ရှိတာပေါ့မှန်တော့ပေါ့တာဝန်ရှိတဲ့လူတယောက်ပါတော်ဝင်တည်တတ်တယ်ဆိုတော့တိတ်တာတော့ဒါမဲ့ကိုလေးကိုလိုဖြစ်သွားတာမေသူအနေနဲ့တော်တော်လေးကိုစိတ်ထိခိုက်စိတ်နှောင့်ယှက်ဖြစ်နေတယ်ဆိုတော့ကိုလေးတည်တယ်ကိုလေးကိုလေးအေးကိုလေးကိုလေးဟာထားတာလို့ကိုလေးUgh!
ไม่ดูไม่ดูบ้าเพี้ยนเนี่ยเลยบ้าเพี้ยอะไรนายเลี้ยบอะไรเลยท่าเดียวบ้านายชีเนี่ยเปลี่ยนลูกกูร้องลูกตัวไปกูจะนอนยาสายอีกอ่ะจะนอนยืนเด็ดเด็ดอ่ะเอ้าสรุปเชียร์ชิวเขาเนี่ยเราจะยืนยันชัวร์เลยชิวบ้าลมรู้เลยไม่ดูมีอะไรปูไปไม่ดูเจ็บใจสั่นสั่นหรอกกูเลยไล่ปูไปนะอ๋อจะนอนอภิมรู้จริงไหมอ่ะ เนาะอีหม้อดีกว่าเปลี่ยนอีเจนเดียวเนี่ยนี่มาไล่บุบไปรู้ไหมอ่ะอ๋อไม่ยอมค่ะไม่ยอมไม่ยอมกูเลยกูไล่มาบุบไปกูสู้รู้เชียร์เลยกูเลยมันเจ๊งใจเลยมีตัวเล็กกว่ากะจีกะจองไหมป่ะเลยกูเลยไล่มาบุบไปอยู่ละเกิดมาไม่มีเนาะอภิมาขนาดนี้จ้ะจะนอนยิ้มมือชูอุ้งซ้ายเลยบินไล่บุบไปไหมเอาละเจ๊งไล่เจ๊งอภิมาจ้องเนาะฮัล Coffee wine map medu kapi deu lai bu pi bu bu sa cho thuk ka le lai bu khai ta ni medu lu ja lou pi ni ya di lu da nga lou pi ni ya ya ja la ye ani ni zat la mi ani ni zat la ye ta phi phi tan yo se twe ni la mi nga nalon da re ma mama yon wa lwe bi bdu ma asa na do na ma de khu lo ma phin ดาแม่มึงก็อ้าน่ะโหลลงมาสมมุติถ้าบ่รู้มาแล้วไม่กันเลยมึงก็เปล่าไปได้แหละกว่าง่ายมามีบ่าลงมาไม่ลงกันเลยลงๆแล้วตะตะลงนี่ไปอ่ะงาตะบ่าช่อมาไม่ใช่เดี๋ยวอ่ะแม่แกโหลอันนี้เลยหลุดเดียวกว่าแค่ๆโหนี่อันนี้เนี่ยเพชรขึ้นไปแล้วก็ไม่มาอย่างเจตุติงเอาอ่ะงาวันนี้เราตะคู่สิแล้วกว่ามีแม่ก็ตะเกลือเมีย กูกูกูญีเมียหลุเอ็ดละได้คาจายงาเปียมกูญีနိုင်တော့ဘယ်စိတ်မကောင်းဖြစ်နေမှာအဲ့ဒီစကားမျိုးမင်းဘယ်တော့မှပြောနေဆိုတော့ငါစိတ်မကောင်းမင်းစိတ်ထဲမှာငါ့ကိုအားနာပြီးပြန်ကူညီမယ်ဆိုတဲ့အတိကိုမပြောလိုက်တော့အဲ့လေကိုလေးကလည်းကိုကိုပြောရလဲပြောချက်စရာပဲဗာလေဒီမှာနေရစားတာလိမ့်ပြန်မတတ်ဖြစ်နေလို့လားအားနာလို့လားဟင်အော်မဟုတ်ဘူးမင်းတို့မဟုတ်ပါဘူးကျွန်တော်ကိုကျွန်တော်လည်းလိမ့်ပြန်
ဟိုလူတယောက်အတွက်နဲ့အဆဆရရပြည့်စုံနေတာပေးဆောင်မရှိဘူးဒါပေမဲ့နေမှာကြံခဲ့တဲ့ကျွန်တော်အမေအတွက်ကိုကျွန်တော်ပြန်ကြည့်ရသေးတယ်မေသူအဲ့ဒါကြောင့်ပါနေစမ်းမောင်မင်းကဘယ်လိုအလုံးမလုပ်ချင်ဘူးလဲအာကြော်ထုတ်ရတယ်ကွာငါနဲ့လိုက်ပတ်တဲ့အလုံးမှန်ပါငါအကုန်လုံးပဲကွာအဲ့ဆိုရင်ဟုတ်ပြီမင်းတခြားမှာရှာတယ်မလို့တော့ရောငါတွက်လေအားလုံးအဆင်ပြေသွားတယ်အဲ့လိုတခုရှိတယ်ကွာငါကိုမှအင်းတခုမှမင်းဦးစီးပြီးလို့ပါမင်းလုံးမယ်ဆိုရင်ကွာအစအရာအားလုံးအဆင်ပြေသွားတော့စေးရရပါကွာအေးအဲ့လုံငန်းရောငါစိတ်ဝင်စားရပါအေးဒီလုံငန်းနဲ့ပတ်သက်ပြီးတော့ငါတို့ကြွန့်ကျင်မှုမရှိဘူးနော်ရောအဲ့တွက်ဘာမှမဘူးနဲ့မင်းလုံးမယ်ဆိုရင်ငါအားလုံးအဆင်ပြေအောင်ကူညီပေးမှာဟုတ်ပြီလားဒီလုံငန်းကသိပြီးခက်ခဲတဲ့ကိစ္စတော့မဟုတ်ဘူး။ဒါပေမဲ့ဒီလုံငန်းရဲ့တဘောတဘောမင်းကိုယ်တိုင်နားလည်တာကိုရေးကြည့်တယ်။အထူးသဖြင့်ဒီလုံငန်းရဲ့နားစဉ်ဝင်ငွေထွက်ငွေနဲ့ဒီလုံငန်းပေါ်မှာစနစ်တကျစီစဉ်နိုင်မှု။ပြီးတော့ဝန်ထမ်းတွေပေါ်မှာအုပ်ချုပ်မှုပိုင်းအကိုရေးကြည့်တယ်ကွာ။ငါအနေနဲ့ဒီမှာအစမ်းသဘောငါလှုပ်ကြည့်မှာကွာ။လှုပ်ကြည့်လို့မှအဆင်မပြေဘူးဆိုလည်းငါတခြားအလုပ်ကိုငါကြောင်းလုပ်တာ။ဟာဘာမှအစမ်းသဘောတွေလှုပ်မနေနဲ့။မင်းကလုံးဝယုံကြည်တယ်။အေးဒါပေမဲ့မင်းကလာကတော့မပြီးသေးဘူးနော်။ရလာတဲ့အကျိုးမြတ်ကိုမင်းတဝက်ငါတဝက်ကျင်းရလား။ဘာမှအံ့ဩပြီးကျေးဇူးတင်မနေနဲ့ရော။ဒါမင်းရဲ့ချင်းချောင်ရလာတဲ့အကျိုးမြတ်ပဲတကယ်။ကောကိုလေးနဲ့မတည့်ဘူးမေသူတန်ကြားလိုက်တာလည်းပဲငါကနေကြည့်ကြမယ်ထင်တယ်။အေးကိုလေးပြောတာမဟုတ်လို့လား။ဘူကဘာကိုင်းနေလို့လဲ။အမလီမခိုက်ရပါဘူးနော်။ကိုမကိုလေးဆိုလို့ဒီကိုလေးတယောက်တည်းပဲရှိရဥစ္စာ။ကိုလေးစိတ်နှောက်ချက်ပြားဘယ်တော့မှမလုပ်ဘူး။မေသူကိုလေးပြောမနေနဲ့။ကိုလေးပြောမနေနဲ့။လူရင်းကိုပဲပြော။ဒီမှာကိုလေးအလုပ်တွေအရင်ရှုံနေတယ်။စီးရင်အဝင်ထွက်တွေလုပ်နေရတာကွာ။ကိုလေးမေသူရှော့ပစ်ထွက်ချက်လို့ဆောက်ကိုလေးလိုက်ဖို့ပြီနော်။အမေကလည်းကွာ။ကိုလေးလည်းမပေါ်နဲ့။โอ้ดีมาเซ็นเตะปองมาเลยอ่ะมันน่ะดูอ่ะลุกระดมมาเนี่ยกูรู้ว่าซีนนี่กูต้องอัดมั้ยเนี่ยมาลุกดิแย่ชุบเลยฮ่าไม่อยากฮ่าไม่อยากกูนี่กูไล่ไล่ปุ๊บไปอ่ะมั้ยกูไล่ปุ๊บไปป่ะกูเนี่ยอ่ะตู้เน็ตตัวละเปาะเสียไม่กล้ากูแกหอบป่ะพี่หอบป่ะพี่ไล่ปุ๊บไปมั้ยだแม้ดีนี่တော့မဟုတ်ဘူးเนาะနောက်နေ့မှာกูนี่หลบเอามาไล่ปุ๊บไปมั้ยฮะอ้าวสอใจซ่าออกมาป่ะนะนะတော်မရောက်တာထက်ကိုလေးဒီမှာလာထိုင်ဖို့ကပိုရေးကြီးတယ်။ဘာဖြစ်လို့လဲ။ကိုလေးမေသူပြောစရာရှိတယ်။ဟောပြောစရာရှိတယ်ဆိုလည်းနောက်မှပြောမှာမေသူကဒီနေ့ကိုလေးအလုံးမှာရက်ပင်မဲ့လာလို့နားယူတော့မှာနော်။မရဘူးကွာ။ဒီမှာလာထိုင်ဆိုလာထိုင်ဆိုတော့မခံနေတာနဲ့ခင်လို့ကိုတမင်လုံးလိုက်တာမလိုက်နေဖက်ဆိုလို့ရှင်လဲအင်းနဲ့မှအလုံးလုံးတယ်ညဖက်ကျောက်လဲစာရေးတာအကြောင်းပြတယ်မင်းတို့သိပါတယ်ကိုလေးကမင်းတို့အမအေးမဆိုင်ချင်တော့တာဟုတ်ပါဦးမင်းတို့လဲမ
ေးသူထင်တယ်လို့မဟုတ်ပါဘူး။ကိုလေးကအင်းမှာအလုပ်လုပ်တယ်ဆိုတာနေမှာကြံခဲ့တဲ့ကိုလေးရဲ့အမေကိုတစ်ဖက်တစ်လမ်းအနေနဲ့ထောက်ပံ့ရင်လို့ကိုလေးစာရေးတယ်ဆိုတာလည်းဘာထူးဆန်းလို့လဲညဘက်ကြမှာရေးတာပဲ။အပေါ်ရှောက်ပြောအနေနဲ့ကိုလေးကမေတူမေတူခင်လို့မမခင်တာအဲ့တော့ကြောက်ပြချင်တာလည်းပဲအလုပ်ကိုပန်းပြရတယ်မေတူနားလေပါတဲ့ပါလေကိုလေးကိုလေးမေတူအနေစေးချင်တယ်ဆိုပဲရပါတယ်ဟုတ်ပါမယ်မေတူကိုလေးပြောပြီးပဲကိုလေးအလုပ်အားတဲ့ဒီနေ့ကျရင်မေတူသွားချင်တာလားချင်တာလဲကိုလေးကိုလေးကပဲတော့မအားမလဲ။ကဘာလာစတဲ့ယနေ့မှအားတော့မလား။ရပါတယ်။ကိုလေးမမေတူအတွက်ဆိုရင်အချိန်မှမရှိတော့လား။ဟာဒီမောင်မနဲ့ဘာဒီမှာစကားလဲဆုံးကြံကြ။အဲရောက်ပြောတော့စကားလဲဆုံးကြံတာပေါ့ဘူးကွာ။မင်းကမေတူလို့ကွာ။ကျိုးရင်တည်းကငါ့ဘောမကျင်တဲ့ချက်တွေကိုဒေါကန်နေတာ။အပြစ်တွေပုံချနေတာ။ဟုတ်လားညီမလေးဟုတ်တယ်ကိုတကယ်စီရညီမလေးအရှင်လုံးလက်ကယူမဆိုင်တော့အရှင်လုံးလည်းလုံးမလိုက်ဘူးညီမလေးကကိုကလွယ်ပြီခေတ္တစားဆိုကိုလေးပဲရှိတာအခုကိုလေးရလည်းကယူမဆိုင်ဘူးညီမလေးအဲဒါငိုကြလိမ့်စားမှာမဟုတ်လားဒီကိုလေးကလုံးအောင်လက်ကိုပဲချစ်ပြီပါလေကိုကိုရကိုလေးကညီမလေးထုတ်တာမခက်ကျွန်တော်တမင်ရှောင်းနေတာရဲဒီမလေးရလဲကို့အေးမဆိုင်တဲ့ဘယ်တော့မှမခေါ်အောင်ဟာငါ့ညီမလေးကမမိပါလေဆုံးမသွားတယ်ငါအလိုလက်ထက်လို့မဆုံးဘူးလားငါ့မှာလည်းကွာဒီညီမလေးတယောက်လေးရှိရဆိုတော့ငါ့ဘဝမှာဒီညီမလေးရဲ့စိတ်ချမ်းသာကအရေးကြီးဆုံးတယ်သူဖြစ်ချင်တာဆိုကွာဘာမှမဆိုဖြစ်အောင်လုပ်ပေးဖို့ငါဆုံးဖြတ်တာဆောဆောင်မင်းတက်နေတော့မင်းမလေးစမ်းတော့လဲရုံးပြီးတော့ပါနော်ဒီမှာကြွသွားအနာလိုက妈妈有那一边依他吧啦妈妈是啥没个人的没哎没个人的过年还依他啦啊没没没没没啊说爸那边的依他嘞没哎呦三叔了我妈妈在家这层楼没太好过来过来没在不是路线嘞你都那么没到呢sorry ပဲမေတူကိုလေးစိတ်နဲ့နဲ့လွတ်သွားတယ်မေတူအရင်သိကျင်တဲ့ဆိုရင်ကိုလေးတို့ပြန်အခုကိုလေးရင်းနေတဲ့လုံချင်းဝင်ထူရဲ့နာမည်ပဲအဲ့ဒါမမညွှန်ဆိုတာအာကိုလေးကိုလေးအလောက်ကပြန်လို့ရှင်မေတူကိုစိတ်လက်ဆိုပြန်မဝတ်သားတက်ထူလိုက်ကြည့်နော်ဝတ်သားတက်ထူစားပြီးရင်အဆောက်ကောင်ဟုတ်ပြီအကိုလေးတင်မရောက်ပါစားမယ်နော်ဟုတ်ပြီကြည့်ပါ
မင်းဘက်ကဘာလို့ကတိတ်မာနေနေတာမင်းမပောက်ကွဲတဲ့ဘူးထိချုပ်တဲ့နေပောက်ကွဲမိရဲ့ဆိုတော့လေရှင်ရဲ့ခံစားချက်တွေမမျိုးတိတ်နိုင်တော့လို့ခံတူငါ့ဘုံမှာအလေးနဲ့မထားတာငါအရှက်ခံပြင်းနေဟာငါပြေးသွားချင်တယ်အားလုံးချင်တယ်လို့အရေးဆိုလိုက်တာသူလိုက်ရောခဲ့တယ်ဆိုတော့အရေးလေမလွှဲတော့မရှောင်တော့လည်းလျောခဲ့တာလေကြီးပဲငါအမြင်ပြောရရင်ဒီလိုခလေးဆိုင်ရာဇာတ်ရုံနဲ့မင်းသူ့ကိုမဆက်ဆံလင့်တော့ဘူးအဲ့ဒီလိုအကျုံမနေကြဆက်အနှောက်အယှက်ဖြစ်မယ်ဆိုမင်းတို့နေရာဝဲချရုံပဲရှိမှာပေါ့ဆိုလို့ရှိရင်ဘာလို့မလဲဖြစ်နိုင်ချေများပြီးမင်းဘက်ကရွေးချယ်မယ်လမ်းကြောင်းတစ်ခုရှိနံပါတ်၁အချက်မင်းသူ့ကိုအမှန်တကယ်ချစ်တယ်ဆိုရင်တစုံတရာပေးဆက်ခြင်းနဲ့သူ့ဘဝမှာအောင်မြင်မှုတွေဖြစ်လာကြိုးစားပြီးသူအချစ်ကိုရယူမယ်။နေ့အချက်မင်းသူ့ကိုမေ့နိုင်ဘာမှဆက်ပြီးမကြိုးစားရဘူး။မင်းသူ့ကိုအမှန်တကယ်ချစ်တယ်ဆိုရင်တစုံတရာပေးဆက်ခြင်းနဲ့ဘဝမှာအာမမှုတွေဖြစ်လာကြိုးစားတာသူအချစ်ကိုရယူမယ်နေ့အချက်မင်းသူ့ကိုမေ့နိုင်ဘာမှဆက်ပြီးကြိုးစားရမယ်မင်းသူ့ကိုမေ့နိုင်ဘာမှဆက်ပြီးကြိုးစားရမယ်ဘယ်သူကကိုလို့ဘလို့မပြင်းမြနိုင်ကိုလေးရဲ့လက်ရှိအင်းကိုကိုလေးနာမည်လွှဲပြောင်းပြရမယ်ဟုတ်လားညီမဟုတ်ကဲ့ကိုကိုညီမလည်းကိုကိုစီကနေတစ်ချက်တစ်ခါမှမတောင်းဆိုဘူးတဲ့ခွင့်ရို့နောက်ဆုံးလူနဲ့တောင်းဆိုတာပါဘာကြောင့်ညီမလည်းဒီခွင့်ရို့တောင်းဆိုရဆိုတာကိုကိုသိခွင့်ရှိလားမမလေးမလုံလောက်တဲ့လုံလောက်တဲ့ကြောက်ပြချက်မျိုးတော့မရှိပါဘူးကိုကိုရဲ့ကိုလေးနဲ့ပတ်သက်ပြီးကိုလေးရဲ့ဘဝကိုအမင်းရဲ့ဘဝမျိုးပြောက်စေချင်တာတခုပါပဲမမလေးဘဝမှာတတလုံးကိုကိုဘလောက်ထိအလိုလိုက်ခဲ့တယ်ဘလောက်ထိချစ်ခဲ့တယ်ဆိုတော့အခွင့်အောင်းယူပြီးတော့ဒီလိုခွေမျိုးတောင်းတော့မဟုတ်ပါဘူးကိုကိုရဲ့ပြီးတော့နမလေးရှင်မှာလုံလောက်တဲ့အကြောင်းပြရဲ့ရှိခဲ့ရင်တော့မှာနမလေးပြောမထုံဘူးလားအဲ့ဒီဖြစ်ဘူးနားလည်းပါပါပြီနမလေးဖြစ်စီခြင်းတဲ့အတိုင်းအားလုံးဖြစ်စီရမယ်ကိုလေးကကိုကိုရဲ့အရင်းအနှီးဆုံးအမှုပညာကြီးကိုဆိုတာရယ်နမလေးရဲ့အနန္တအခမ်းအနဆုံးဆိုတာရယ်ကိုထက်စားအဲ့တောင်းဆိုရပေးရဘူးလာရလည်းပါကိုကိုတကယ်ပြောရနော်တကယ်ပါဘာသာလိုက်တာကိုကိုရဒီနေ့နေ့တစ်ချင်ချင်းကြရနော်မိသူရဲ့ချစ်တူကိုလင်းနားလည်လာမှာပါလေကဲဝင်းမြေဟဲ့အားကြောင့်ကျတော့နေဘယ်ရတဲ့ဝင်လာအေးမြင်းချင်လာတယ်ငါလည်းအားပါဘူးတော့ကောင်းအောင်မိသားစုရဲ့ရှင်ဦးညံတဲ့။ဟာကျွန်တော်ရဲ့အခြေဆုံးနေတဲ့အမှုပညာကြီးကိုကုဇော်တဲ့။ဟုတ်ပါကျွန်တော်အခုရပါခင်ဗျားရဲ့ဒီ in ပါဆိုင်မှုစာချုပ်ဗျာဟမ်ကျတော့ဘာလဲကွာမင်းရဲ့ကိုယ်ဝန်ဖြစ်ငါကွန်ပျူတာလေးကွာဒီဘာလို့ကွန်ပျူတာလဲဆိုတော့မင်းကမင်းကဲဆက်လို့မလဲမထူးစားချက်ထူးစားမှာဟာမဟုတ်သေးပါဘူးကြောက်ထောက်ဟာဟောက်ကြောက်ထောက်မင်းဘာလို့ဝက်ချက်တွေရှိလို့အခုလိုလိုက်ပြီးစီစဉ်နေရတာငါဘာမှနားမလဲတော့ဘူးကွာမင်းကမထူးစားတဲ့ကိစ္စကိုထူးစားနေတာပါမင်းကဒီကိစ္စရွေးရိုးလေးပါဒီလုံငန်းကြီးတစ်ခုလုံးကိုမင်းရဲ့ကိုယ်ဝန်ဖြစ်ငါအားမကြီးအောင်ကျင်းပလိုက်တာ
เอ้ยอะไรซูล่ะกว่าแม่งก็บ่บาเกลือดีแล้วดองกองเนี่ยล่ะแหละซีรณาซื่อน่ะตะนี้จะชุชิบาดิดีอิงลงไงนี่คุณน้องอ่ะนี่อู้ซี้ลูกกันมาปูไปแล้วออมนะว่าแม่งไม่อะไรซึ้งซ่านอยู่มาไหนวะวันนี้มาทุ่งซาเชียร์โทรมาซะอู้เนี่ยเนี่ยนี่ครับแล้วคันตัวดีเนี่ยมาโทรอ่ะครับตุตะเทเมอุกุกุลีขะอุซอซอตะเทเม้เนี่ยโกรันอี้ตะจี้ตื้อจินโหลไล่สาเรยะอตัยมนัพพันธ์นี่แหละ12นายจะยောက်ลาอะทุกไข่จาบาจ้าเราเล่นด้วยบัวเนี่ยไอ้แม่แท้ปูไปแล้วซ้ําเจเลยซอๆเนี่ยไอ้นี่ซ้ําเจหมู่เนี่ยจนบัวมันก็เปลี่ยนยกตัวดุโลไปมัวจนเลยมัมมายูเนี่ยดีตะแตลงมาเปลี่ยนส่งด้วยอ่ะหมดหรอกจนเทินหน้าด่ามัวอยู่ถูกดิซอเนี่ยมัวเลยซอเนี่ยเปลี่ยนด้วยบลูมาไม่เปลี่ยนเล่นท้าพี่บ่าวจนยังคงมาชื่อเนี่ยซอมัมมายูบลูตีอ่ะแหละซาเปโลกเนี่ยซีวายโลกมาซอซอโหชาพูซอตึกไม่ขัดป่าวစစရုံးအင်းကိုလွန်ခဲ့တဲ့တလလောက်ကမမမိတ်ဆွေတယောက်ဒီစားနဲ့ရောက်တယ်။အင်းနဲ့ကိုမတို့ကအဝင်အင်းနဲ့ကထွက်လာတဲ့ကောင်မှစစောနဲ့ကောင်လေးတယောက်ကိုမတွေ့လိုက်တယ်။အဲ့ဒါစစောနဲ့တိတ်တူလို့မမအင်းလာသွားပြီးတော့စုံစမ်းနေလေ။အဲ့ဒီမှာပဲဥကိုကိုလေးတစ်ဖြစ်လဲစစောကိုတွေ့ရတာပါပဲရှင်။မမယုံပိုင်လိုက်တာလား။စားရဆောင်လိမ့်စာကတခုတည်းနဲ့ကျွန်တော်ကိုမမယုံအိမ်ကိုရောက်တဲ့ဒီခေါ်နိုင်ခွင့်ရှိတာအောင်ကျွန်တော်အရင်လေးစားတယ်။အော်မမယုံမမယုံအမျိုးသားလည်းမတွေ့ပါလား။မမအိမ်တော့မကြသေးပါဘူးဆိုရင်ဗျာဟုတ်တယ်ဆိုရင်လောကကြီးမှာအကောင်းနဲ့အဆိုးတွေထွန်းတွဲနေရဲဆိုတာဟာတဘာဝပဲ။စီစဘုတ်ကိစ္စတွေအားလုံးလှုပ်ပြီးကမှမိမိတိတ်ထင်ကြီးလေးစားတဲ့ပုံကမူရစေဝါတင်သွင်းရောင်းဝယ်မှုတွေနဲ့ထောင်ကျသွားတယ်လေ။အဲ့မှာမမတို့သားမိတွေလည်းအချက်တွေကွဲလိုက်တာဆိုရင်မိမိလည်းအဲ့ဒီစိတ်နဲ့ပဲဆုံးရှာတာပါပဲ။နောက်ဆုံးအဲ့ဒီမြို့မှာမနေရဲတော့တာနဲ့ရှိတာတွေအားလုံးရောင်းပြီးဒီကိုထွက်လာတာ။တော်တော်မမယုံရဲ့။ကြည်ခွေးစရာကောင်းတဲ့မမယုံရဲ့အတိတ်ကဇာတ်လမ်းတွေကိုကျွန်တော်ဆက်ပြီးနားမတော်ကျွန်တော်ပါဘူး။ဒါဆိုရင်အမမယုံကျွန်တော်မမယုံအခုမှရေးစားစကားပြောတော့မှာမလားအမမယုံကျွန်တော်လူမှန်သိတဲ့စာရွယ်တယ်အမမယုံရေယုံမြန်လို့ချက်ခဲ့တယ်ဆိုတော့မမယုံသိပါတယ်ကျွန်တော်မမယုံဒ
ထပ်ပြီးအဆုံးရှုံးမှခံရစီနေမှာရောရေမယုံကျွန်တော်ဘလို့ချစ်တယ်ဆိုတာလေကျွန်တော်ရေးခဲ့တဲ့ကြပြလေးစာရေးထဲမှာမယုံရဲ့အရေးရောင်တွေအများကြီးပါနေတယ်အဲ့ဒါလည်းမယုံသိမှာပါမယုံကျွန်တော်မမယုံလေကျွန်တော်ဟောဒီရေခွက်ထဲမှာဟောလို့ဟောလို့တတလုံးပတ်ထားကျင်တာမမယုံတပါဇော်ရေအော်မမယုံလေမမယုံကျွန်တော်ချစ်တယ်လို့ပြောမှကျွန်တော်လွတ်မယ်မပြောမချင်းကျွန်တော်ဖတ်တာမှာအရင်ဖတ်တာမှာကဲမမအယိုးကြီးကျိုးကုန်တော့မှာလားဟာအယိုးမကျိုးစေချင်ဘူးဆိုရင်ချစ်တယ်လို့ပြောလို့ဟင်ချစ်ပါတယ်ဆိုရင်ချစ်ပါတယ်မဝင်ပါဘူးမဝင်တကယ်ပြောတာနော်တကယ်ချစ်တာနော်အာဒီကွာမှာအပျော်ဆုံးကကျွန်တော်ပဲမမယုံကကျွန်တော်ပဲမဝင်ပါသမီးကမော့။ဟိုတမန်လည်းမထားကုန်မလား။ဟောသမီးရေဒီနေ့တော့ဒါလေးပဲစားလိုက်ပါ။လက်ခံကျွန်တော်တမန်ဝယ်ပေးပါမယ်။ငိုလည်းချုပ်နေပြီလေ။နည်းနည်းလေးမောရဘူးလားကွ။ဟာကိုရေ။ကားတာကြတယ်။ကိုလေးကြက်လာမယ်လားဒီရရရပါဟာ။ကိုလေးလက်ကပြလာပြီလား။အင်းထဲမှာလုံးလုံးကဆင်းပြီလား။ပြပါလေ။ဟိုဆင်းမပြရရှင့်မေသူ့ပြောနော်။ပါခဲ့ခဲ့မှမရှိပါဘူးဒီနေ့အလုပ်လုပ်ရတော့နည်းနည်းပြင်မှန်းတော့ကိုလေးပြင်မှန်းလာရဲဆိုလို့ရှိလဲရေမိုးချိုးယူနားနေလိုက်လေကိုကိုပြန်လာမှပဲထမဲစားဖို့မေသူကိုပဲလာခေါ်မယ်နော်ကိုလေးကကိုပိုင်အင်းဖြစ်သွားတာမှတထထချာနဲ့ဝမ်းသာပျော်ရွှင်ရတယ်မပြဆေးရုံနေစားရှိပါလို့မရကိုလေးတကယ်လောက်ပြင်မှန်းလာလို့ပဲထင်ပါတယ်ချေတန်လိုက်တော့မေသူရဲ့စေနာရီကိုကိုလေးနားတဲ့သဘောပေါက်လာမှာပါလေဟာဒီနေ့မမယုံနဲ့မယုံနဲ့မပြန်ဆုံးပြရတာငါဘဝရဲ့အချို့တစ်ခုတစ်ခုပဲဒီဘဝမှာမမယုံနဲ့တသက်ပြန်တွေ့တော့မှာမဟုတ်ဘူးလို့ငါထင်ထားခဲ့တာမမယုံရဲ့ကျွန်တော်ဘလို့ဝမ်းသာမှန်းတော့မသိတော့ပါဘူးမနုအင်းကိုလာလာနေတဲ့ဟိုကောင်မလေးကဘယ်သူလဲမအောင်အဲ့ဒါမောင်တငယ်ချင်းညီမလေးဟိုမေသူဆိုတဲ့တယောက်ပါဟုတ်တယ်မမဟိုသူချောသားပဲနော်စည်ရင်လေးလည်းကောင်းမှုရသားမမသူ့ကြောင်းမသိသေးလို့ပါမမသူ့ကြောင်းသိရင်လက်လန့်သွားလိမ့်မယ်ဟိုသူဆိုးလားအဲသူကဆိုးတာတည်းကိုအစတထောင်လောက်ပိုဆိုးတာအဲ့ကောင်မလေးကလေသူသွားကျင်တာသူလာကျင်တာသူစားကျင်တာမှမရဘူးဆိုရင်ကကြီးကြောင်အရန်ကြတာအဲ့ဒီကကြီးကြောင်ကြားသမျှကိုမောင်မဲအနုနာခံနေရတာမမဒီခါမှာပေါ်မောင်ရေသူတို့မောင်တို့မှကြည့်ကြမှာမောင်အခုလိုအခြေအနေမျိုးဖြစ်တာပဲဥစားဟုတ်ပါတယ်အဲဒါကြောင့်လဲမောင်တက်နိုင်ဆုံးတီးခတ်နေတာမောင်ရေရှည်မှာတော့မဖြစ်နိုင်ဘူးမမကိုစိတ်ကိုကိုတီးနေလေမောင်လေဒီသက်ရွေးချက်မှာငငယ်လုံးလုံးရံဖြစ်ချင်လေလို့ခုထက်ငယ်တဲ့သူဆိုအရာရာလိုက်ရောပေးရမှာပဲဒီမအားတော့လေအဲ့ဒီကိစ္စနဲ့ပတ်သက်မောင်ကိုယုံကြည်ပြီးသားတကယ်ပြောတာမေဒူနင်ရလို့လေကြာရင်မလွယ်တော့ဘာမလွယ်ရလဲဟာနင်ရလေစကားပြောရရှင်းရှင်းလေးပြောကြမှာမနေ့ကနင့်ကိုလေးရောလေမျိုးလေးမကြောက်နဲ့ငါမျိုးလေးမှတွေ့လိုက်တယ်တကယ်ကြယ်လုံးမနေနဲ့စားတောက်ဆိုင်ရောသူတို့မြောက်လက်ချင်းချိန်ပြီးဝင်သွားတာငါတို့မျက်စိနဲ့တက်ကိုမြင်လိုက်တာအဲ့ဒီမျိုးသမီးကိုနင့်သိလားဟိုသူဟာသူ့လောက်တည်းအောင်အလောက်ကိစ္စနဲ့ပတ်သက်တဲ့မိတ်ကလေးတောက်ရောရောမဖြစ်နိုင်ဘူးလားလုံးဝမဖြစ်နိုင်นี่โกเล่จังเลยเนติยะตาเนี่ยฮะตัวตองตองเม้งเล่สู้กยุสัตตัดตามาไม่เข้าตาอะลึกกิซะลูกสู้ยากอ๋อเลยซ่าตอกใส่มาเหมี่ยวด้วยถ่ายมามะล่ะยูยูตัดตาတော့ไม่ผิดหรอกดีกิซะบ่ป่วยเลยล่ะไม่ตื่นเลยหรอกเมย์โกอตนองท้ายะเสียอะฉ่ายเลยจ่มไหลไปอะหล่าเนี่ยตีล่ะကိုလေဒီနေ့ဘာလို့ဖုန်းပိတ်ထားလဲကိုလေဖုန်းတနေ့ကုန်ဆက်နေတာကြားလာပြီအင်းနဲ့ဖုန်းကိုဆက်တော့လဲကိုလေမရှိဘူးတဲ့ကိုလေဘယ်လိုသွားမြလဲ
အင်းကိစ္စနဲ့အခွန်ရောင်းအောင်ကိုလို့အခွန်အိုးစီးမှုကိုလေးတော့တွေ့နေတာလောက်ကိစ္စနဲ့တော့ဒီနေ့မကုန်နိုင်ပါဘူးကိုလေးရာကိုလေးမတခြားကိစ္စလည်းရှိနေမှာကိုနဲ့မဆိုင်တဲ့ကိစ္စတခုဘာဖြစ်လို့ဝင်ပြီးဆက်စုနေရတာလဲမိသူယုံမှုအတွက်ကိုလေးဘက်မှာရှင်းပြစရာအကြောင်းရင်းမရှိဘူးယုံတာမယုံတာတော့မိသူပိုင်တယ်ကိုလေးဘာလို့ပြောပြောင်းမှုကျွန်တော်မှရှိရတာလဲဟန်ရုပ်ပြောသလိုမမရှင်ဆိုတဲ့မိမနဲ့ကိုလေးကိုလေးဘယ်သူတော့မရဆက်လိုက်ပါနဲ့ကိုလေးရဲ့ဘာလဲရအောင်ဘီယာပလင်းနဲ့တွေ့တွေ့ရလို့မျက်အံ့ဩတယ်မင်းนี่เลยอ่ะบีอาต้องเชิงกระยางาอุซันตะคูขึ้นขึ้นป่ะเนี่ยกว่างาอะลุรีแลกซ์ไปได้เฉยนี่มาตอกเนี่ยฟอร์เรนเนอร์เนี่ยတွေ့ได้ခါจังงาไล่ไอ้แค่เนี่ยถ้าสุดีนี่อ่ะแม่นางาไอ้สีสกามาပြောอ่ะจ้าพี่ดิกว่าพี่รอเมสซี่อ่ะงาติดกันจองนี่มีจริงคลาบาเชียงแม่งาเสียบาตีจ๋ามีชังกงยกตาตะนิดหลอกชื่อไปสรแล้วแม่แม่ยวนสรอนุรีไม่နိုင်มีล่ะงาอำนายဝင်ค้านมาสรงามะมะยวนดีนี่ดีเฉยนี่งาไม่รู้ไม่ยากแกโหเมนตีจินน่ะโอ้ปี้ส่งပြောมาสรกว่าလုံခဲ့တဲ့တလလောက်ကမမယွန်းနဲ့ငါနဲ့ပြန်ပြီးတော့ဆုံဖြစ်ခဲ့ကြတယ်ဟမ်မမယွန်းနဲ့မင်းနဲ့ဆုံဖြစ်တယ်ဟုတ်တယ်အခုငါမမယွန်းနဲ့ချစ်သူတွေတော်ဖြစ်သွားကြတယ်ကွာအဲ့ဒီကိစ္စကွာမင်းကဖွင့်ပြောဖို့အနည်းနဲ့အမြန်ပဲကွာအခုတော့မင်းကိုယ်တည်းမေးလာတယ်ဆိုတော့ငါမင်းကတခါလေးဖွင့်ပြောလိုက်တာတိတ်လိုက်ပါတော့ကွာဟောမဖြစ်တာဒီကိစ္စကြီးကအလောက်ထိမြန်မြန်ဆန်ဆန်ဖြစ်သွားနေပြီငါတော့မထင်ရဘူးကွာဆရာအရောင်းငါညံဖြစ်မှုတွေပါကွာ။အမေကမောင်။မင်းကကိုဘာဖြစ်လို့အပြစ်တင်နေရတာလဲ။ငါအတွက်မယုံကြည်နဲ့တော့ငါမင်းကိုဖြစ်သွဟယ်လိုဟုတ်ကဲ့ပြောပါရှင်ဟုတ်ကဲ့ကျွန်မကိုကြော်ထွက်ရညမှာပါရှင်ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်မခုချက်ကျွန်မခဲ့ပါမယ်ရှင်လာရမှာပဲပြောပြရမယ်တော်မြတ်ရဲ့မင်းတို့ကိုစိတ်ရောချက်ချက်သွားမှာဖြစ်မယ်လားအေးတမီးတမီThank you.
လူပြစ်တာလည်းကွာမဆုံးဖြတ်တာမမားပါဘူးလေ။မောင်နေရာမှာမမဆိုရင်လေဒီလမ်းကိုပဲရွေးချယ်ရမှာ။ဘယ်တော့ခံစားနေရမလဲဆိုတာ။မောင်ကလည်းတော့ပေါ့။မမလူကလည်းတော့မမရဲ့ပြင်းရှိပါဘူး။အဆုံးဖြတ်တာမမလေး။မမောင်ချစ်ခဲ့ချစ်တယ်။မောင်တဆူပါဆူမောင်နဲ့နာခံနိုင်ပါတယ်။တကယ်မမနဲ့ဘူးရုံနဲ့။ဟောရေမမလို့သာဆိုမရှိတော့ဘူး။ဖြစ်ချင်တာတွေမဖြစ်ရတာ။မဖြစ်ချင်ဘဲနဲ့ဖြစ်နေရတဲ့အားလုံးကဘာဝတရားတွေပါမောင်ကြီး။
ဲ့ဒါကိုမမတို့လက်ခံနိုင်မို့ပဲကြိုးစားရမှာလေမမလေးမမမဆရာကလို့စကားမျိုးကြားရတာမောင်ရင်ထဲမှာပို့ပြီးခံစားရတယ်မမမောင်မမကိုရင်ချစ်တာမမကိုမောင်မခွဲနိုင်ပါပြမမမမကိုပိုင်ဆိုင်နိုင်ဖို့အတွက်ကိုမောင်ကြိုးစားနေပါမှာအထိပ်မရှိအောင်စော်ရဲစော်နာကောက်စော်မပိုင်တော့ဘူးလေအဲ့ဒါအုံနောက်မရှိတဲ့လူတွေမှအဲ့အလုံးမျိုးလောက်တာမမလည်းမြမမျိုးသမီးတယောက်နေနဲ့ကို့မျိုးရိုးဂုံသိက္ခာကိုစောင့်ထိုင်ဖို့တောင်းဝန်ရှိတယ်မေတူငါနှလုံးသားကိုအနာတရားဖြစ်အောင်လုပ်တယ်လေသူမင်းရဲ့အနာကမ်းမှာနောင်တမရပါကာကွယ်ပါတော့မှတော့ရှင်ကျွန်တော်တို့ရောက်တာကိုဦးကိုကိုလေးသိပါတယ်ဟုတ်ကဲ့ပြောပြပါရှင်လာပါလိမ့်မယ်တိုင်းကိစ္စဆိုပြီးခဲ့တဲ့အတားကဥပုပ်ကိုလေးတို့မိသားစုတွေစိတ်ပင်ပန်းဆင်းရဲပြီးအလုပ်တွေရှုံနေလို့ကျွန်တော်လာမကြည့်ကြတာခွင့်ရပါတယ်။ဟုတ်ပါတယ်။အော်ကျွန်တော်တို့အခုလာတဲ့ကိစ္စကတော့ဥကြုံတော်မရှိတဲ့နောက်ပိုင်းမှာအင်တော်ဦးစီးဖြစ်လာတဲ့ဥပုပ်ကိုလေးအနေနဲ့ကြံရတဲ့လုပ်ငန်းတွေကိုဘယ်လိုဆက်လက်ဆောင်ရွက်မယ်ဆိုတာသိချင်လို့ဒါကတော့ကျွန်တော်တို့ရဲ့ကြံခဲ့တဲ့လာငွေလေးနဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လုံမဲအားလုံးပေါ့နော်အဲလုံမဲအားလုံးအနေနဲ့ကိုင်းမောင်တော့ဘယ်လိုသဘောရလဲကျွန်တော်တို့ကတော့ဥပုပ်ကိုလေးရဲ့ဆန္ဒအတိုင်းလှုပ်ဆောင်သွားမယ်လို့ဆုံးဖြတ်တာဥပုပ်ကိုလေးရဲ့ဆန္ဒအတိုင်းကျွန်တော်တို့အစီအစဉ်ဆောင်ရွက်ပြီကောင်းပြီလေဒီလုံမဲအားလုံးကိုကျွန်တော်တငယ်ချင်းကြော်ထွက်ရှိတဲ့ဇင်ရပါခင်ဗျားတို့လုတ်ခဲ့သူပုံမှန်တိုင်းဆောင်ရွက်ပြီးလုတ်ကန်ပြီးပါကျွန်တော်ဦးစီးပြီးတော့လုပ်မယ်ဒါမဲ့ဒီလုပ်ငန်းတွေအားလုံးအတွက်ကတော့ကျွန်တော်ဘာမှနားလည်သေးတာမဟုတ်ဘူးခင်ဗျားတို့နှစ်ယောက်ကိုပဲအားကိုးပါမှာပဲဘာကြောင့်လဲဆိုတော့ကျွန်တော်တငယ်ချင်းကျော်ထွတ်ရဲ့အယုံကြည်ရဆုံးအားထားရဆုံးလူယုံနှစ်ယောက်ဖြစ်နေလို့ပဲကျွန်တော်နှစ်ယောက်နဲ့ရှေ့ဆက်ပြီးလက်တွဲသွားမှာဆိုတဲ့အတွက်ကျွန်တော်အများကြီးကျေးဇူးတင်ပါအော်ကျွန်တော်တို့လည်းဥကြုံတို့ရှိစဉ်ကအတိုင်းမှာဥပုပ်ကလေးရဲ့လုပ်ငန်းတွေပေါ်မှာသစ္စာရှိရှိပြုစုစဉ်နဲ့ဆက်လက်ဆောင်ရွက်ပါအောင်မယ်ကျွန်တော်အားကိုးပါတယ်ဗျာခင်ဗျားတို့လည်းကျွန်တော်တို့ခွင့်ပြုပါကောင်းပါပြီဗျာကောင်းပါပြီမမေကျွန်တော်တို့ကျွန်တော်တို့ခွင့်ပြုပါအောင်ခက်ခက်ရှင်ကိုလေးမေတူတစ်ခုလောက်ပြောပြရစေဒီလောက်များပြားလာတဲ့အလုပ်တွေကြမှာကိုလေးပင်မနာမအောင်မေတူမကြည့်ရဘူးလေတူတက်နိုင်တဲ့ဘက်ကနေဝိုင်းဟုတ်ကူညီပေးမယ်လေနော်မဖြစ်နိုင်ဘူးဒါနည်းနဲ့မှမဖြစ်နိုင်ဘာဖြစ်လို့လဲကိုလေမင်းကဗဇန်းနဲ့ပြောတာလွယ်တယ်ပေါ့တကယ်တမ်းလက်တွေ့အလုပ်လုပ်ကြည့်တဲ့ခါကျရင်ဘယ်လောက်ခက်ခဲတယ်ဆိုတာမင်းသိလို့လားမင်းတို့စူးစမ်းကြည့်ရောမဖြစ်နိုင်ဘူးလားမင်းကငါမဖြစ်နိုင်ဘူးလို့ငါပြောပြပြီလေဒီဟာခလေးကစားစရာလုပ်နေတာမဟုတ်ဘူးစီးပွားရေးလုပ်နေတာတစ်ချက်မှားတာနဲ့အရင်းအီးတွေဘယ်လောက်ရှိသလဲဆိုတာမင်းသိသလားဟမ်ဒီမှာငါဒီလုပ်ငန်းတွေအားလုံးဦးစီးပြီးလုပ်တာမင်းကမယုံလို့လားမဟုတ်ဘူးမဟုတ်ပါဘူးကိုလေးကိုလေးမေသူမယုံလို့ပြောတာမဟုတ်ပါဘူးအလုပ်တွေဟာအရှမ်းများတော့ကိုလေးပင်မန်းသွားတာမေသူပကြီးလို့ပြောမိရပါ။ဉာဏ်မောငါပင်မန်းတာမင်းနဲ့ပါဆိုင်လို့လေ
ငါပြန်မနောက်မင်းမကြည့်ရဘူးဆိုရင်စင်ကြီးရမှာတခုပဲရှိတယ်။ငါ့ကိုစိတ်ညစ်အောင်စိတ်အနှောက်အယှက်ဖြစ်အောင်ဘယ်တော့မှမလုပ်မိစေနဲ့။အဲ့ဒါပဲစင်ကြီး။ ကိုလေးကဘာလဲရောက်လာရဲ့ပြေစုံပြေစုံပြေကောင်းတဲ့ဘဝတစ်ခုဖြစ်လာမယ်လို့ အချစ်စိတ်ကိုလည်းမျောလို့မိခဲ့တာခုတော့ကိုလေးကဆက်ဆံတာမနေထွက်ရဲ့ပြေတင်းတာအိတ်ဆက်နေလို့ပဲကိုလေးမလိုမအောင်ကြည့်ကြည့်လို့ဆက်ဆံတာပါလေကိုလေးမကြိုက်တာကိုလေးမကြိုက်တာငါဘာများလုပ်လို့ပါလဲအော်တနေ့ကျတော့ငါချစ်တဲ့ကိုလေးနားလည်လာမှာပါလေ ကိုလေးဘာလဲနော်ချက်ပြဒီမှာဝတ္ထုရင်းနေတာတက်ရှင်ညင်းနေပြီပေါ့မင်းကတော့နောက်ချက်ပေးတယ်မင်းပြေးတယ်မင်းအိတ်ချင်တယ်ဘဝကိုသွားအိပ်ပါလားငါဘာဖြစ်လို့စောင့်နေတာလဲနေဖရနေတော့တခါရဲ့ငါပြောတာမင်းနောက်နေ့တွင်းစားတဲ့ခါကျငါစောင့်နေတာမင်းကမင်းစားနေ ကြည့်ရတော့မျက်စိနှောက်နေတယ်။ဘာဖြစ်လို့ပြရာခတ်နေရလဲ။
Kolek jangan lu share ni, mau bila yang angsu ya, tu kau yang tanya ibu saya. Mengau, jurus apa tu lu punya? Mereka zaman dia awal piannya aku masih yang nyolong tarik suara, sorry piannya. Mereka tu ramai. Mereka tu nak lu piannya buat dia macam yang mereka ni yang itu. Mama cik lari kau cik. เขาไม่เอาเมดูจ้องเปล่าไม่ยันตีหรอกเลยเขาไม่เอาเมดูเนี่ยปัจจัยวิโยจะน้องลาวิยันตุยเลยสวยเองจะน้องไปกันเลยเสียใจอยู่ยังอยากกองยังอยากตัวไหนเนาะอะไรสุดชินติดมาตั้งมาบอกอุปกรณ์เลยชินป้าจังดีลุ่นในเส้นนี้สุดละจังเดียจะจะส่งที่ยามาชีเวนเลยกูแทบอ่านเลยไม่เคยบอกมาไหนอุปมาเก่ามาบอกจะมาตั้งไงจ้ะ ชิบชิดจะใส่ตะกูเลยดีดูข่าวเย็นสิไม่ทันเนี่ยอะไรวะฮึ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 
ရှုပ်နေတယ်။ခမားပြောတဲ့စကားတွေကိုနားထောင်ဖို့ကျွန်တော်မှအချိန်မရှိဘူး။ဝမ်းနေပါတယ်ခမားပြန်လို့ရတယ်။ဒီကိစ္စမှာရှင်ဘရောမှနောင်နာမရပါစေနဲ့။မေသူရှင်ဘောဘလောက်ချစ်ခဲ့တယ်လဲဆိုရင်မေသူရဲ့အကိုဦးကျော်ထွန်းရှင်ကိုအပိုင်ပေးထားတဲ့ဒီအင်းဟာမေသူကိုယ်တိုင်သူ့အကိုရှင်မှာခွင့်တောင်းပြီးတော့စီစဉ်ခဲ့တာအဲ့ဒါကိုရှင်သိရလား။မေသူကိုယ်တိုင်စီစဉ်ခဲ့တာဟုတ်လား။ဟုတ်တယ်အဲ့ဒါမေသူရှင့်ဘောဘလောက်ချစ်ခဲ့တယ်ဆိုတော့တာရကနေပဲကျမတော်လိုက်ဟာလာတော့မမေသူလာတော့မလာတော့မမင်းငါနဲ့ဆင်းရှင်းနေရရှိတယ်
干啥来呀，哥嘞？有些秘密留在你家里也没用呢。没喊你，昨天没给留地了。哦，对吧，哥嘞，怕出了来。哎，你喊你昨天没给，我是拉倒嘞。我呗没有瓜，你没有种嘞，没有内山里的树呗。比如嘞，没也嘛哈嘛哈，讲起有嘞，我不晓得多。可嘞，可嘞，怕还漂亮嘞，没怕这么难嘞哦。你这都还上光了没可嘞？没楼开的别的哟，没么地有种，俺漂亮了不？没有忙的嘛，你要包没有？俺们这样牺牲给的给啥？俺有赖啥给的给啥？第一的苦劳，俺奶奶的乱标背给的给啥？是？没白给我们嘞？啊？没弄毛毛，你要包没有牺牲给哪里？可怜个啥子呀？又可怜的又弄，俺不爱伊的苦劳，等白布拽过，啊，怪家家牺牲给他，没弄毛弄，你要白么啦？我好过嘞。多钱嘛瓜？没人家的，人家的面皮，俺有丢上皮，我们了啦。地方没对，没对个屋里，看人家小家里的嘛，俺们把屋挂。地给啥？地给啥？过年趁热闹吧，过年。多钱嘛？没有俺们有。八两没对。没有白菜呢，别是欧啥的，俺们毛路呗，没有热菜有个的路，没听你的啦。谢你了呗，谢你了呗。哎，接受地下做的下雨啊，我也那龙马的来来给他，找别的谢你了呗。哥，哥，别动，别动，我这边在拉他开了啊。我没有啊，别动，我们切开不过。切开不过。我别打了。老王，我去哪有过来？老王，我去哪有过来？爸，你怎么去那样嘛的？我切开了，妈妈用的嘞，没可以交回去。妈妈用没？我切开了。好哩，俺那老王嘛，妈妈用啊，来了白没给了嘛，俺啥都没吃呢。对吗，妹子？没有嘛，不是高级木的叫。弟弟啊，啥？没包的嘛，俺们洗了，咱买啥来？过来，过来，别别别！啥？过来，没得钱呀？妈妈洗么干？妈妈洗么干？对吗？没包的嘛，俺们洗了，俺包的嘛嘞，没洗了。没得钱呀？没。没俺，妈妈洗么干？没俺那爸妈洗呢。没包的，没得的，俺包的嘛光。过来，你拿我别拿我过来，过来。我来追你，我过来追你，我过来追你，过来打麻子的呀，过来打麻子的，过来。
ไม่ตู้เพียงเว้ยมาปีราซอซอมาราเว้ยယောက်จ้าเจ้านี่เนี่ยกูก็ตะเพ็ดตัดซ้อมพะไล่ตาเลยเอ้อกูก็อัตตาจีบาเลยกูเนี่ยอัตตาก็พอพะไล่ตาเนี่ยบาทูเลยซอซอเว้ยอัตตานี่มองไม่ตีอยู่มามามองตีอ่ะเจซูเตียมองเห็นนะลงน้าโอ้ติ้งบักขันเลยอ่ะมองตีไม่มาเตียวเนี่ยแห่กว่าสนิทจะสีมันไกลเนี่ยมามองอเล่ซาขันเลยอ่ะယောက်จ้าเตียวนี่เนี่ยบะลောက်เสร็จพอกองเลย มามานี่เนี่ยมองแว็กก็หนีไปกูจ้นสาจิบาบาไม่ผิดบาซอเยซอโซรอะคูผิดจ่าเมเกษาอะลิมีตาซูตะซูไอ้หนองตะคูปิ่วก้วยอ่ะเมเกษาซอไอ้หลอตะพัดตะต่งเปลี่ยนน่ะเมนคลีเบ็ดก็จิ่งบลาวตูคันซ่าอ่ะมะเลยพี่ว่าเมนคลีเตี่ยวนี่เนี่ยบลาวเน็ดน่ะมะเลยอะไรซอแท้ต่วยเหรอฮะต้วยเหรอซอเยมองบ้ามาซินซ้าจ่ามะรู้มะมา อกูหลุผิดเลยสุดาเลยตู้เนี่ยเหล่บ้ามูยัดละเป็นมอมๆๆเอาชินลงไปหมดตู่เนี่ยปัดตะดาหมั่นเนี่ยมองก้องเนี่ยมาลงออกไม่ရှိတော့บ้ามาไม่ရှိတော့กูมองซုံးเพี้ยนอ่ะมามาเนี่ยอแญนซုံးละแทบพวกแกพะยายเฮ้าตะนะมามามองอแญนซုံးละแทบมามาเบิกก็ไม่ผิดไหนอยู่สุดเลยสกาโอ้ยิ้มไปแล้วมองไม่จ้าจิ လုံးဝမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးတန်ဖိုးမရှိတဲ့မိမတယောက်လည်းမဖြစ်မခံနိုင်ဘူးပတ်ဝန်းကျင်ကမဟာចောင်းတောင်လိုက်တဲ့မိမလို့ဝိုင်းပြီးခဲ့ရကြမှာဝမင်းကြားရတလားပြောမမရဲ့ကုန်တဲ့ခါလုံးဝအညိုးအနွမ်းမခံနိုင်ဘူးအထီးကမခံနိုင်ဘူးသို့သောမင်းနဲ့ငါတရားဝင်ပြည့်စဲမှဖြစ်တော့မယ်မိလေး ตมี่ไม่ดูตมี่นี่บาพี่ค่ะตมี่โอ้ทุกข์มาแล้วเนี่ยมาแล้วเมียนี่เลยช่วยลูกบ่าล่ะตมี่ตมี่เฮ้ยกูไม่ต้องเปลี่ยนไปแล้วตู้จะได้หลุดแล้วถ้าต่อไปล่ะอ๋อไม่ถูกบ่าตมี่เอ๋งาตมี่เนี่ยจริงจังเราเองไม่ซื้อเลยแม่นี่เปลี่ยนมีเนี่ยดูเด้บ่ามาไม่ซื้อเองเนาะโดนแม่ตะมุดิก็ได้หยุดไปมั้ยพะยาเอาอายุพี่ตาล่ะอ๋อเมียเนี่ยเย็นนี้ทุกข์ต้องไปแล้วเนาะตมี่เนาะ要不你得要，你得到来。来呀，来。对面咱们得，来。
သမီးဖိုင်ဖျားကိုအာရုံပြုတာ။တံပုတ်တီထောင်းမီတင်စားပါပင်သာတကိပင်စားသဟသားမီနမအမီတိဟာတမကအပကာဝါလူကာခင်ငါအနန္ဒာနေဘူးနန်းစီငါအမြတ်တွေ့တယ်။မင်းနော်ပြမင်းသားကြည့်ပြင်မယ်နော်။သူတယောက်တော့လာတဲ့သမီးရဲ့သူလည်းမသိဘူး။ပြမင်းသားကြည့်နိုင်အောင်မယ်နော်။ဘာကိစ္စရှိလို့ပါလဲရှင်။ဩဥကိုဝလေးကစာပေးခံရတဲ့လူပါဒီမှာ။ဩဟုတ်ကဲ့ပါလေကျေးဇူးပဲ။ဟုတ်ကဲ့ဟုတ်ကဲ့ကတူလိုက်ရင်တော့လေကောင်းလေးတယောက်ပဲသမီးရဲ့ကိုလေးကစာပေးခိုင်းလိုက်တာတဲ့ဟုတ်တယ်ဟာဆိုလို့ရှိရင်ကိုလေးတပြည့်ပြန်ချောရစာပဲဖြစ်မယ်ဖြစ်ဖြစ်ကိုလေးရှိရစာမေသူကွာရှင်းစာချုပ်မှာမင်းအမြန်ဆုံးလက်မှတ်ထိုးပေးလိုက်ပါငါ့ကိုဘယ်တော့မှမမှောင်လဲမှလည်းမကြခင်မမယွန်းနဲ့ငါတထက်တော်မှာကိုကိုလေးပြပြလေးသွားမှာပေါ့နည်းနည်းလေးပြတောက်လိုက်ပါသမီးရေနော်ဒီမှာသမီးစားချင်စိတ်မရှိလို့ပါတော့ညာရေဒုက္ခဆရာဝန်ပြပါဆိုတော့လေတစ်ချိန်လုံးခေါင်းမခါနေတာပဲတော်မြန်လေးသမီးကိုကြည့်ပြီးမြဲလားစိတ်ပူနေရတယ်သမီးရေဒီမှာပါရောကားမှမရှိပါဘူးတော်မြန်သမီးကိုသမီးတည်ပါလေသမီးကိုချိန်မှာအလိုအဆိုးအဆရာဝဲမဟုတ်ဘူးတော်မြတ်ရဲ့သမီးဘာဖြစ်ချင်လဲသမီးဖြစ်ချင်တာတော်မြတ်ရောပြောလေတော်မြတ်အားလုံးလို့ပြေးပါမယ်ပြောပါသမီးရဲ့သမီးဘာဖြစ်ချင်လဲပြောလေပြောပါသမီးရဲ့ဒီမှာတို့ဘာပါကိုလေရှင်နီဦးမျက်စိကိုဖုတ်ဆက်ပေးပါမိသူမအရေးကြီးတိုင်မဲ့ဆရာကိစ္စလေးရှင်နီလို့ပါလို့ဒီနေ့ချက်ချက်လာပေးပါလို့တမဲသာဖုတ်ဆက်လိုက်မယ်နော်ဘာဖြစ်လို့များလောက်ရတာလဲစစောရင်တို့နားကိုမလည်ဘူးဘာဖြစ်လို့ကွာရှင်းစာချုပ်မှာမိသူလေးကိုလက်မှတ်ထိုးခိုင်းရတာလဲစစောရင်ဒါနဲ့ဒီနေ့ရှင်ဖြစ်ချင်။မောင်မကလုံးဆရာဆိုဒီနေ့တက်ဖို့လို့ရှိတယ်။မဟုတ်သေးဘူးစစော။အဲ့လိုတစ်ဖက်တက်လောက်ခိုင်းလိုက်တာလေ။ကိုယ့်ရဲ့စိတ်ဓာတ်ကောကိုယ့်ရဲ့အဆင့်တန်းတွေကိုဖော်ပြလိုက်တာနဲ့အတူတူပဲ။မင်းကတော့မှားပြင်းမှားနေတာပဲစစော။ကျွန်တော်အားရမသိဘူးမမ။မောင်အားရမသိဘူး။မောင်သိတာမမကိုမောင်ချစ်တယ်။မမကိုပိုင်ဆိုင်နေတယ်။မမကိုပိုင်ဆိုင်ဖို့အတွက်
อ๋อตกใจสุดแล้วดีนี่แหละทุกเว้ยสิเลยมะมาอะกูหลุมองลงน่ะมะมาบอกกูหลุไม่ติดเปียวเนี่ยแหละมะเมนหลุนี่ล่ะเนี่ยบาตะคู่มาอธิบายไม่ရှိหลุดิเลยซะซะเองอะกูไม่ซึ้งซ้าไม่สนใจแม้หลุละดิแกอ้าลงทุกข์ยอดดอมแม้อ้าลงใส่ซินเยยอดดอมแม้ซะซะเองอะไรอะไรมากูยุไม่ใส่บ่แม้งกิยุไม่ใส่บ่แม้งกิยุใส่ดิแม้งกิยุใส่อ่ะมาเว้ยมะอลีท้ามาเว้ยแม้งกะลีจริงๆกูจริงซ้ามาเว้ยซะซะเอง ตุ๊ยมะใส่ซินเยมากูวันตาแม่บัวเมียกูเปียวแม่บัวเมียเลยมะไม่รู้จริงมุซอพี่รอเมธุอ่ะเมียตะเยวนสนีไม่ยาเตี่ยวดิไอ้ตัวมากูกูโปพี่รอทางส่องแทงเอามามีธุเมธุเมียบลาวฉิดเลยสรว่าแม่งกะเลจริงๆเมียได้สอแม่งกะเลเตี่ยวกะยอกจ้าเตี่ยวกูญ่ญ่นูนูฉิดมิบีสอเอริยอกจ้าเสียเพียงหาบ่าวมาไม่เหมียวเล่นเอริยอกจ้าเนี่ยปัดตะไล อย่าอย่าซ้นลุ่นอนาคามิฉิดตาบาคุเฉยมาเมธุโลอัศวะเลยซอบาเวซอเองมาต้อมมามาเลยเมธุสิโอเปลี่ยนมาเนาะไอ้กิซาลงมาไม่ขึ้นไหนอูมะมามองซ้นเพ็ดไปมีให้ซ้นเพ็ดเฉ็ดดิโอไม่เปลี่ยนมูซอเองหน้าตะคามะมะสิโอดีโลปงซาမျိုးเนี่ยเบ่ต้อมมามะล่ะมะลงวะเล่มคันมูซอ สอรี่เลยครับผมวันนี้ผมจะเรียนจังหวะยิ้มโชว์กล้องกันเนี่ยเน้นนอกจากว่าได้ครับคุณเรียนคุณเลี้ยงสิวลาได้จังหวะนี้สาจุ๓ซองมาแม่ทุบไปแล้วครับสาจุ3ซองครับครับดิกิซาริโอเมตุอ่ะสิสไตล์ครับเมตุเนี่ยสาวพัดไหลโอชิ้นมาว่ะ กูเลยเมธุปอกูเลยตลอดมองนี่มาเว้ยเนาะดีโลพี่อ่ะด้วยเมธุจินัดป่าเลยกูเลยดาเมกูเลยเตียเมธุရှင်းပြခြင်းနဲ့ရှင်းပြကိုမရနိုင်တော့မှာလဲเมธุတိလိုက်ပါပဲဒါကြောင့်กูเลยလက်မှတ်ထိုးခိုင်းနဲ့กว่าရှင်းစာကြောင့်မှာเมธุလက်မှတ်ထိုးပြီးလိုက်ပါပြီးတော့ เมตุเย่ไปไซด์เนี่ยซีไว้ลงอ่ะอ้าลงเนี่ยฉันนี่ไต่ตุยก้าริโอกูเล่นน่ะแม่เนี่ยอธิบายกูเล่นเมงลาบัดด้วยแล้วพ่อพี่เมตุไปไล่ไปเมตุด้วยกูเล่นใส่ซีเย่กะยะเนี่ยริอ้าลงเจียวไปซะไล่ตาบากูเล่โอเมตุผุผุซึซึเนี่ยๆนูๆเนี่ยโอฉึกแค่ราเลย บ่าวมาไม่เอาเล่นแน่บ่าวยอมไม่ว่ากูเลยคุเฉยมาเลยกูเลยเสียอลอชินซ้อยากูเลยน้าเลยจินัดแต่อเปียวเล่ตะพุ่มเด้ดีซาแน่ตุกูเลยไม่ตุนอกสักแค่บ่าเลยไม่ตุนกูเนี่ยกูอกูเมดูโดมาแล้ว เออรู้สิทีนี้สาปีจังเอาเลยตองดาส่วนจนเราตะไคร้ไล่ขึ้นมาครับเมื่อมาเบลอมาไม่เช็คเกอร์เมื่อมาเบลอมาไม่เช็คเกอร์เมื่อมาเบลอมาไม่เช็คเกอร์
လိုက်ပါပြီကိုလေးလူနာရဲ့အခြေအနေသိခွင့်ရှိမယ်ဆိုရင်ကျွန်တော်သိပြသည်ဒေါက်တာသိရပါတယ်ဗျာလူနာအသေးရောဂါဖြစ်တတိပြောရရင်တော့အသက်ကင်ဆာရောဂါပေါ့ဗျာသူ့ရောဂါအခြေအနေတော့ကိုကြွားနေတယ်ကျွန်တော်ထင်တော့သူဟာရပ်ပိုင်းလောက်ပဲမရတာမှထင်တယ်ကြည့်ခဲ့ဦးပါကိုလေးမေသူ့ပုံမှာအရှင်ကိုရစက်ခဲ့အခုလေကိုလေးမေသူ့ပုံမှာကိုလေးတောင်းဝဲပြောင်းနေမယ်တကယ်တမ်းကျတော့ကိုလေးရဲ့ဘဝမှာလေမေသူ့ဆိုတဲ့လူတယောက်လူအပ်နေတယ်ဆိုတာကိုယုံသွားပါပြီမေသူ့ရဲ့မောင်နဲ့တော့မေသူ့မောင်နဲ့တော့ကိုလေးပြန်ရောက်နေပြီမငုံနဲ့တော့မငုံနဲ့တော့ဘယ်သူပါလဲဘယ်သူလဲဘယ်သူအရှင်အရှင်ရောက်တော့ဘာသာလုံးလုံးပါဘာလဲကိုလေးရောဘာလဲကိုလေးပြန်ရောက်နေတယ်ကြေခွဲခြင်းလေးကိုလေးအားလုံးပြီးဆုံးသွားပြီကြေခွဲခြင်းလေးကိုကိုလေးမိသူနာမှာတတဲလုံးတူနေမယ်ပျော်ရွှင်တဲ့အနာကက်ကပါလေးကိုတိတော့မယ်ကိုလေးမိသူနာနေဘယ်မှထွက်မသွားတော့ကိုလေးတတိပေးတတိပေးလေးတကယ်လားအဲ့ကိုတကယ်ပြောတော့မမေ့ဘူးမမနဲ့တော့တက်မိသူဟုတ်တယ်မေသူမေသူThank you.
มีตัวรู้มองมาเนี่ยบอกว่ากูเลี้ยงแม่มาจากพ่อเจ้าชายอาม้งสิบปีเนี่ยต้องยังเกลี้ยงไอ้ดีสิบปีจังไอ้ยาอาล้อมกูเลี้ยงแม่สิเอามาไม่ยอมกินไม่เล่า ชิดเลยผิวยาวเนี่ยปูผิวแหลมผิวยาวเนี่ยดีกว่าเช่นกาลายาดีเป็นรูปแบบยังไงเอรีผิวยาวเนี่ยดีกว่าเป็นรูปมันเป็นชิ้นพิเศษกว่าผู้ชาย